အလုံးမမြင်လာပါရှင်ဘာမီကူစတိုရီကနေပြီးတော့ကြိုဆိုပါရယ်ဒီနေ့မလို့ချန်နယ်နဲ့တက်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူတရီဆက်ကရေးသားထားတဲ့မနှုတ်သားကြော့ခွင်နဲ့မရဏလိုင်းခတ်တန်းဆိုဇာတ်လမ်းလေးကိုတက်ဆက်ပေးမှာဖြစ်ပါတယ်လေကပြေးလဲပြေးဘောကရှက်တိုက်ပြေးလွားပြီးတောင်ပြန့်ပေါ်ပြေးတက်လာတယ်ပြီးရင်အုံတော်ရဲ့ပြေးဝင်သွားရာအုံပင်တွေဘယံပတာလှူရှားတဲ့အရွက်ချစ်ခတ်တန်းတွေစူညံစွာပေါ်ထွက်လာလေမိုးကုံစားရသည်ဖြစ်ပေမဲ့မိုးကျင်မိုးကျန်လေးတွေကရှိနေလေလေယာမိုးနဲ့မိုးငွေတွေကလေနဲ့အတူပောင်းဝင်းစီတဝပြန့်နှံ့နေလေတယ်။တောင်စက်အုံတော်ပြီမှာကနဆူတုံးတွေရောပစိန်တလားနဲ့တတော်မီလုံးပောက်ခွေနေရဲ့။ဒီမောင်ကအတန်ငယ်မောလာတာကြောင့်နဖူးကချွေးဆက်တွေကိုလက်နဲ့တက်ချလိုက်ပြီးခဏနားလိုက်တယ်။စားနဲ့စားငွေတင်းနေရဲ့ပင်နယ်လေးကိုတဝရှူလိုက်ရတဲ့အခါမှာချက်ချင်းအမောပြေးသွားပြီးတော့လန်းဆန်းလာတယ်။သူကအရှိတ်ဘက်ကမှခရီးရဲပဲမြင်နေရတဲ့ပြင်တွေ့တက်တော်ရဲ့ဘက်ကိုမြုံကြည့်နေရမှာတောင်ဘက်မှာရှိရဲ့အဆုံးအဆမမြင်ရတဲ့ပေလံပြဘက်ကိုကြည့်ပြီးတပင်းတစ်ချက်ချလိုက်တယ်။ငငယ်ကလေးကအဖေနဲ့အတူပြင်တွေ့နဲ့တကြောမှာမိကျောင်းဖတ်ထုတ်ခဲ့ဖို့တလို့ပေလံပြုံးနဲ့အချင်းချင်းအခါခါလိုက်ခဲ့ဖို့လေ။အဖေကမိသားစုတောင်ပြီးတော့ထန်းဆောင်မှုတော့သူ့ဘဝအချင်းတော်တော်များများ哦ပေလံပြင်းမှာမြုံနေထားခဲ့။ဒီမှာတိတက်စအရွယ်ဆပြီးတော့မမီးရဲ့အရွယ်တိုင်အောင်တခါမှအေးချမ်းစွာနေသွားရတယ်အချင်းဆိုတာမရှိသလောက်ပဲအချင်းတော်တော်များများပြေးလဲပြင်းမှရှိနေခဲ့ပြီးရွာကိုပြင်ရောက်လာပြန်တော့လဲအရက်ဆိုင်တကာလှဲ့ပြီးအရက်ကိုနေမလင်းညမလင်းမူးအောင်တောက်နေလေးရှိရဲ့သူအတန်းနဲ့ရင်းပြီးရတဲ့လောက်ခလာစားတွေကအရက်အိုးတွေကိုရောက်သွားလေရဲ့အဲ့လိုဖြစ်နေပြီမဲ့အမေကတော့ဘာမှမပြောအဖေစီကလောက်ခလာစားငွေရသည်ဖြစ်စေမရသည်ဖြစ်စေအရေးမကြီးလားပနမိုးလင်းနာနဲ့ဆက်လေကတ်တဲ့ငရွေးစင်တစင်ကိုတွားပြီးငါးရွေးငါးခုတ်လုပ်ပြီးမိုးချုပ်လို့ပြန်လာရင်တနေ့စားလောက်ရုံတော့ရလာခဲ့ထုံငွေနဲ့ပဲလောင်းငါအောင်စားကြလေတယ်တခါတည်းကအဖေအရက်မမွေးတဲ့အခါနဲ့ကြုံရင်တော့အေးအေးဆေးပြောပြတတ်တယ်ကိုဘကျော်ရှင်အရက်ကိုဒီလောက်တောက်နေရင်တနေ့ကျတည်းအရက်ကရှင်ဒုက္ခပြန်ပေးလိမ့်မယ်ဒီရက်ကြောင့်ရှင်အသက်သေးလိမ့်မယ်ညခင်ရလေဟာငါအရက်တောက်တာပဲအဖြစ်ပြောနေရပဲငါအရက်တောက်နေရနဲ့မင်းတို့သားမျိုးထမင်းအင်္ဂါထားနေလို့လားပြောတော်ရှာမကြွေးလဲကျုပ်တို့သားမရတော့ထမင်းမင်္ဂပါဘူးရှင်ဒုက္ခအောင်ပါဆိုလို့ပြောနေရတာပါအာမင်းတခြားကိစ္စပြောချင်မျိုးတစ်သက်လုံးတောက်လာအရက်ကိုတော့မပြောနဲ့မပြတ်နိုင်ပါဘူးမဟုတ်ဘူးလေကိုပါကျော်ရဲ့ကျုပ်တို့မှာအရင်ကလိုလင်မြန်းနှစ်ယောက်တည်းမဟုတ်တော့ဘူးလေသားတယောက်ရှိနေအပြင်သားကလည်းအရွယ်ရောက်လာပြီမလားတော်သားလေးကိုရှင်ပြုတ်ပေးရမယ်လေအဲ့တော့အဖေတယောက်အနေနဲ့ရှင်မတာဝန်မရှိဘူးလားအေးပါကွာငါနားလဲပါပြီဒီနေ့ပေးလဲလိုက်လို့ရလားဆောင်ငါစုပေးမယ်မင်းကလည်းငါခုတ်လို့ရလေစုထားຫນွေလာတရင်ပေါက်လို့ရွာထဲမှာစုပေါင်းရှင်ပြုတ်ပဲရှင်ရင်ညီမကိုထည့်ပြီးတော့ရှင်ပြုတ်ပေးလိုက်ကြတာပေါ့မကောင်းဘူးလားတကယ်လားကိုပါကျော်စိတ်ချပါကွာငါသွားလိုက်အောင်မယ်အရက်ဆိုင်ဟိုရောက်ရွှတ်တော့လာခဲ့ပါမယ်စိတ်ချစက်မှာမိမရဒီလိုဆိုပြန်တော့လေအမေမျက်နှာပေါ်မှာအပြုံးရိပ်ကလေးတန်းနေလေဒါမဲ့အဖေကသူကတိပေးသွားတယ်လို့ညီမအရှင်မပြုတ်ပေးနိုင်ခဲ့အဲ့ဒီတစ်ခါကိုပင်လက်ထွက်သွားတာအဖေကိုနောက်ဆုံးတွေးလိုက်ရတာဖြစ်လေရဲအတန်ကြလို့ရွာကိုဆက်လေပြန်ဝင်လာတော့အဖေပြန်ပါမလာတော့ပြီဆက်လေဦးစီးဖြစ်သူကိုထိုးရှင်ပြောပြချက်အရာအရမိုးပြီးလှိုင်းကြတဲ့ကြကြံခဲ့ရဘလို့မှရှာမတွေ့ဘူးလို့သိရတယ်အဖေတင်းဆိုကြတဲ့အခါမှာအမေခမညာယူကျုံမြဖြစ်အောင်လွယ်ပြီးတော့မတက်နိုင်တော့ပြီ။ညီမကိုရှင်ပြုတ်ဖို့အတွက်စုထားတဲ့ငွေလေးနဲ့အဖေကိုတပိတ်တုတ်ပေးခဲ့ရရှာတယ်။အလုံးရှင်ဦးထင်ကျော်တို့ကတော့ခယူနာကြီးလူဆိုပြီးအဖေလာဆောင်ကိုချုပ်ထုတ်ပေးလေ။ထိုချင်းအစပြီးအမေကအဖေတို့ကစိတ်ဆင်းကိုဆင်းရဲနဲ့လောကရဲ့နှိမ့်ဆက်မှုတန်တွေရောအလူးအလဲခံရလေရာနှလန့်မထူနိုင်။တကယ်တော့ထိုအခြေအနေကအရွယ်ရောက်ကစားညီမကိုစံတန်လာတဲ့လောကနယ်ပယ်တွေကိုတွန်းပို့လိုက်တာပဲဖြစ်လေ။အမေကျမကိုချုပ်ဝင်လာတဲ့အခါမှာအမင်းညာပဲစောက်ဝနေတာဝဲရောသူပဲယူရတယ်ဦးထင်ကျော်တို့ကတော့ဝတ္တရရှိရဲ့အတိုင်းပြောတယ်ဘာကြောင့်လူရွေးလူပြောင်းတဲ့ရောက်ပါသူ့အရက်ကဖြတ်သွားတာပဲဖယ်တက်နိုင်မှာမလဲအခုနင့်သားလေးလည်းအရေရောက်လာပြီဆိုတော့အိမ်မှာအလကားထောက်မဲ့အစားငါအိမ်ပို့ထားလိုက်ဒီမှာလက်တို့လက်တာကိုလူရဲနေအားအသုံးပြုလို့ရတာပေါ့ဦးထင်ကျော်မှပစ္စည်းဥစ္စာကျွဲဝပြီးရောရှင်းလုပ်ငန်းမှန်တမလောဝကြီးအုပ်ထားသူဖြစ်လေရဲ့မိမကအဖေရှိစဉ်ကလေးကအနှဲငယ်တင်ယူခဲ့ရတဲ့ရှင်လုပ်ငန်းနဲ့ပတ်သက်တဲ့အတွေ့အကြုံတွေကိုအဖေမရှိတဲ့အခါမှာတခြားသူတွေဆီကနေဆက်လက်တင်ယူခဲ့ရတယ်။ဥစွာအဘဦးမွန်ထော်နဲ့မိကျောင်းဖန်းလိုက်လေ။အဲ့လိုလိုက်ရပေမဲ့ဆလုတ်ကမိကျောင်းထိုးရတော့မဟုတ်ပင်နောက်ဘက်ကနေလှီလို့ပေးရတာ။ဒ
Caro Lacasa, a Tomazaraja, about Umotoye, need don't doubt the jingle, Kayare. About Umotone Libio, Latin Ningajalaro, Lilo Tamane, Salo Tudu, Nama Jokayan to Saint Yawlai, now dot to grand Salokami, Tokuyare, about Umotoa, Salo Tamaru didn't detidario, Dinzabe. Me down so are, she emma, judging a banner of Tatawatam Yue. Do a peria lenyare, do peria namale, Mosoboani, Dagamboa, young nine. Hoget a pat. Me down my adiga lana ginacua, Pesacayane, a me yai ave. She emma, she lana chama, needs you go bema, a me yai are coming me. She net emma, present a two halishie. A gay me down a pocayano, she a jado, a jumalone. Me down dobo yaw, tapio. มีจ้องอันนี้ลงหน้าผากก็มีอยากกอดท่านนายมีจ้องอันนี้เอ็มจะจำมันได้นายก็หมดทุกใจท่าส่วนเปลี่ยนรูปไปบ่ต้องไปนิมมามาแล้วเพียงสรุปแต่มาเพียงลาบีมีจ้องตัวมีเอาพันสีลานายเนี่ยน่าจะอุโมงค์ท่าวนิมมาไม่อยากลงอีกไกลเลยใช่เอ๋ลูกกูเลยจูใจที่ว่าตะลันใช่เอ๋ไปแล้วที่ได้สั่งเลยบ่ตะเปียวไม่ลงอีกไกลเนี่ยส่วนเอ๋มาจากกันมาสั่งเลยอุ้ยพี่มางาอุบังกังอับเปียวเทปีลานเนี่ย ไอ้หลอนเนี่ยอุทัยจอยเสียสั่งเลยอุ้ยเดียวพี่ตัวอุบังกังละกูอับไปไล่เด้อุบังกังว่าเลยนี่มาอยู่ตาตัวจำหมดทบจ่าราชาไปเลยเป็นเนี่ยปัตเตเตอุ้ยจงเลยเจนยาเยตัวเต็งจ้าไปเลยเด้กูร้องนี่มาว่าอุบังกังเนี่ยตัวไปเลยเป็นนั่นเนี่ยต้องเนี่ยไล่ไปเอะค่ะมาไปเลยเป็นมาจังเจเนี่ยชีโลตาเดียวบ่าวยาวเคลีบีนี่มาเป็นเลยมาทั้งยาตีใจมามีมีเอลูเชนต์มีพี่ตัว ยาวเว้นตัวเองอาจจะเทมเบิลไปบอกใครท่าราชาเทมเบิลเนี่ยนี่นายมาลองปากเกเรตัวบอกว่าเจ้าหนูเส้นสายนี่มีเลยไอ้เรื่องใช่ไหมตัวเทมเบิลเนี่ยมีอันนี้ผิวยาวไหลมีอันนี้ผิวอ่ะตอนนั้นสั่งงานในชีวิตอ่ะอุทิศใจตั้งมีอจีย้อนเว้นตัวเองอามาพี่เด้นี่มั้งมูลเงินเนี่ยเทนุจะคว้างคว้างบังเนี่ยพาลูกผู้เลยมามาเลยใครท่ารู้ว่ามามาอีย้อนเว้นตัวมานี่มั้งเนี่ยตัวเองรู้ใช่ไหม ก็เราเชื่อแต่มีหมออารมณ์มันมาเลยลูกขอจ่าเลยตัวเอ้ยลูกทำอะไรเชื่อเนี่ยไม่ว่าลูกเทปเอาใครนั่นเลยไอ้มาเทมันชื่อลูกเปล่าหรือเปล่าเว้ยมันเป็นไหนมาอูมีผู้สาวเนี่ยมาเทนุ่ยจะเดินอะไรไม่ให้เชื่อเว้ยแกเต้ยเป็นแม่นี่แม่ตัวเราเสรีมันทะลุน้าไม่ยอมมาน้าเนี่ยชาวบ้านมาใหม่ทะเลพี่เอาเนาะเปล่าไรเอาไหมยานนี้พี่ว่ามันจะมันนั่นเนี่ยไอ้บอตตัวตัวเลย ทูใจมามีเอาเว้นตัวเสียงหนุ่ยยิ้มมันนี่เลยยามาเลยนี่บาปิโลนี่มาเอาเทนุ่ยเป่าไข่น่าเลยมีบุญมาเทนุ่ยมีอาชีพอะไรเนี่ยที่เกลือเทมันชิลูเป่าไข่เลยไอ้มาตาชาลูทำไมมีอะไรตู้เป่าไข่หมอกูรอเป็นแล้วทอยไม่ตัวมาเทนเป่าไข่น่าอะไรลูกมันมันไม่ตีบ่าวตัวเล่าอ่านที่ได้เอ็นเนี่ยมาบุหงายอยู่ในกอมาลีน่าตัวไปสกับพี่นี่ลูเลยมีนก็รู้ต้องมีข้อวิจัยเทนเป่าไข่น่าละเป่ากอมาลีเลยเหรอ โอเคเอ็มมูสเวกามาลีบ่ตัวรู้จริงเนี่ยคิมเมย์ยินดีรู้เนี่ยพี่มาบ่เอร่าอิมจิวนี่มันมาจากกันมาสั่งลิอุสิพี่ดอมานี่ไอ้ลูกใครเนาะลูกทอดออกมาขันนี่ไหมลูกพี่ยานิมพี่ว่าไอ้บอดักตัดตัวเลยอะยาวเองตัวมาพี่เดมอกัดเส้นยินดีอะไรนี่มันใช่เหรอแล้วจีบีแต่เป็นตัดเช็ดชาไหลเลยกระดองกันนี่วะ ที่เกี่ยวกับกระดองกันนี่อะยี่มานั่งเอาตังไปนั่นไม่ส่งในนี้มาใช่ย่อได้ว่าพี่เลยเชื่อข่าวรอลุงเนี่ยเองจะไม่ใช่เบ้ลุยอาทิมาทับปากกาลาเบ้แต่ส่งพันนั่นลุ่มชัวคิดได้ยายเดี๋ยวทวีนี่เกจาร์เนี่ยพี่เขยเบ้ลีมูเปลี่ยนทนายมูอ่ะข้ามารอนี่ตัวไม่ใช่เบ้กระดองกันนี่มาไม่มาลาจนจะโดนตังไปพวกกันลืมยี่ว่าส่งยา งูสมัดเตยได้ยาพิเศษเลยเชื่อข้ากระดองเอียสายนิยารียาเมียนทูเซียดาพิเศษกระดองกันนี่ยาแต่ทำไมมีรู้ทำไมสู้วินิทายาอยู่อะไรยานี่เราไปลุยมีอะไรข้ามาช่วยพิลาเอชิลุงเงาลูดูเสด็จชาในทายาช่วยอภิโกพยองเลยไรเราไปจ่าไรข้ามาขอไปเนี่ยมีทูตุริตามกาชิเลมาขาไปทางดู เส้นทางตรงนี้ยาวเลยอะมาช่วงเงี้ยลิมายาวจีอพี่กูยาวลาลีรอเลยกูขามารอกูเดินเส้นเลยสักกะเพยยาวเว็บอยู่ยาเป็นเลมยูเลตัวเพยพี่ลายออกมาค่ะเส้นเลยทุ่มทามีสีบ้าชายยินเสียงเลยยาวลาจารอเลยทุ่มเทมาอุทัยจารุเลยชีวิตวันนี้เปล่าเวลาเลยอุทัยจ้าสีบ้าเอ็กความยินดูปีปี
ပေးလေပြင်ငါဖန့်ခွေလိုက်စင်နဲ့မိကြောင်းဖန့်ခွေလိုက်စင်တွင်အစိုးရထုတ်ပေးခါမှာဦးစွာရအောင်ယူပြီးကတုံကနေ့စိုးစုံရောက်လာပြီးစီးပွားရေးလာအုပ်လုပ်ကင်သူဖြစ်လေတယ်ဦးထင်းကျော်မှာပေးလေထွက်တဲ့ဆက်လေ၃ဆင့်ရှိရယ်တစ်ဆင့်ကဆက်လေဦးစီးဦးထွန်းရှင်စီရယ်ဆက်လေအရင်ဒီမောက်အဖေကိုပါကျော်နောက်လိုက်အလုပ်တမပြေလုပ်တဲ့ဆက်လေဖြစ်လေရယ်ကိုပါကျော်ကပေးလေလုတ်တဲ့ရင်သူဖြ
Sally Uzia Tower, you be. Nimanozia Sally Uzima, about Ubangau Pile, about Ubangawa, the Talonulo, Bele Logan Gola Gedomo, Bele Twitch of Miasum Pile. She yaw Gione, she and a canjione, Peniama, by Taya, the long arm you chamberlau yama, come and Joe Sudanata, she looked at the domina. About Ubangao, the boys are look game more tatajale, the boys are so a day bema, she lo daria, belematami, mutonuio masemi, the saya netwe, down by bele by netuo, the little set at the meopa, the boys are look, the metadurule, the boy that doyo pupiama, bobola, and need a cupile, the boys are sura, she more undo, tani apje, she lo da junching to look cornine. Ubangawa, she long at Dujo Yabime, at the Nazi Jo Laraja, Jemaya, Demagon Larobi, Tuga, Lucian Utinjo, Pioyare. Utinjo, Dine Jo at Jemaya, Demahalao, Dio Joyania Matabo, Kamia Luliva Lishin, Gome. Jemaya, Joga Malona, no Luba. Dilozole Ubangome, Gibio, Ubiba, Joga Taru, Demadilao, Dutai and Gomele. Jo the Wabioino, Nimo Tai, she to a gongle me, Lutine. Nimon Sura de Dore, Pazoe, Damala. Do a disalibo, no so my yoga sura. Do Joe Visali Uzi Kemeso, eh? Then a wine at Luta Maria, Jinne Jabamala. Dilo Mabubane, Josalibo, Luta Maria, Joga Gaunatilu Sisenao, Buduma Gangwama Mopao. Taro Ubango de Bobelli, Ubango a Gometin, Lojarabo, the man do a drizone de ro, Saza Ayaya, say Talu Yabamala. Dilo Usimabubane. Nimau Sally Uzi Kemeso, eh? Do Dujo ya, so no gunnivy, the nitty adio, shammy like bibame. Come ya di lop yoni male, so ni naro, gagosia mishibao, dine sali piantre, erisalima, Nimau can be like bame. Gomare Gulo talashi lumeru niapio, she don yarabo. Nimau Uzi Kemes at the dinjaro, moody up one and three she delo, mysteria same yaduri le she li, eh? Nimau told the deo jagasa, Mimi now round my own eye. Nimau say dema, one da seja, like an epit dwabi, a dashubura, kita me dwali, say de amale. A people at the dema miagere, sally uzi yaru, not gay yabi usu at tenria, bed in tani. Me one daula nima, so dia me. One da rabogo, tame, sally boma, not a lota yet, twit on yenaturia, miashini by ene, o gulung out be a suro. About commenting Lucy's Nabe, be your salibo my shillery, Aloa, a pie at the beer ebe, a pie at the meeting Lucy's and now, Buduma Macanqua Chabao, be your mea at the tie of lie, Luke the Mamota. Good to your head at the gates in Ube, Pabiozia Shile. Tadel Minuang, I never to do Lolo Mamola. Loma Walker. Tadel Ejoro, so we know all. Do I let Miss Sally Uzi Pilu went on each other? Guro do Machu, don't be my Bolon talk any time. Tada means the Uzi Pitesura, dear, can immudia one tasha mabello, the man our pure. Do I do the nechinube, one tamabo, means the gale palulune. Minunia gale, palulu mahotiula. Motiva uqua, you can jaraba. Gay diluso let me a lotion a dollar, whom a paru soundy jarry. Nima wanta ayane, a mute, two jump yobi, a lotion ayo, twalaga, eh? In winning window, the tart luta maria, two tand on a two cent of bomb and wine genie jarry. In a yard utinjone, Ubangano, do yare, Ubangawa. Dining at Jemayale, Timacano, utinjone damn me, Uzi damn you, mill people damn me, mean the boar. About commenting no season now, Lupame, Tamet and all at Dujon Nadio. Did I say my bonnet? I let look on eyes with me, me a poor ya, the nitty adio, like be your mabba. Toga utinjava, wimpyore. To a lozera, don't guide me, guide you me, sutalo, the owner that would me puny yarabe. Me no jozalo, jumi and yai, no napper at Jushime,
mean Josa and Josa, Joshi Mama, Tinia Sabio, Selina, Saliba, my she, Lurio, Jisiriba, Minate, Ella Pisuro, Mint I little Luda, season Sawyer Piro. Say Tabau, Jano, Sanko, Josa Bame. Get me season that she have, season Yamasuro, Dopio. Nimale, a nanny, gentle Shima, Dubawa, Dwe, Sinko Muria, see two navy. တကယ်ဆိုရင်စက်လေးဦးစီးတယောက်ရဲ့တာဝန်မှာမနေလာပြီစက်လေးထွက်ကနေရခါမှာအလုတမာရီကလာစာနဲ့ကြိုတင်ဝင်ထုတ်ယူချတယ်လာစာဝင်ကြိုထုတ်ချတဲ့အချိန်မှာမျောင်းဝင်းသူကနီမောင်းနီရောလာစာကြိုထုတ်မလားလို့မေးတယ်ကျွန်တော်မထုတ်သေးပါဘူးပြန်လာမှပဲထုတ်ပါမယ်နင်အခုလိုဦးစီးဖြစ်သွားတော့ဝမ်းတောက်လားဝမ်းတောက်ပါလေနင်နဲ့အတူဝမ်းတောက်မယ်လို့ရလေရှိမှာပေါ့နော် အမေကလည်းဝမ်းတာပါတယ်စက်လေးပေါ်မှာလိုအပ်တာမင်းများငါ့ကိုပြောနင်အတွက်ကောဖာလို့သေးလဲတော်တော်လေးတော့ပြည့်စုံနေပါပြီကျွန်တော်အတွက်ကတော့ဘာမှမလိုပါဘူးစက်လေးထွက်ခါနေမှာစက်လေးဦးစီးတွေကပန်းရှင်စီးကအခွင့်အရေးတမမောက်ဘောက်စုတောင်းလေးရှိကြတယ်ပန်းရှင်တွေကလည်းတောင်းတမျှတော့ပေးကြလေတယ်ဘာလို့လဲဆိုတော့သူတို့ရဲ့တိန်ပေါင်းများစွာတန်တေးရှိရဲ့ပစ္စည်းတွေကိုစက်လေးဦးစီးလက်ကိုကော့ပီးအပ်လိုက်လေရ
ตัวรู้สึกจริงนะปีใหญ่นี่มองพามันมาต้องสูบแบบเจียนตัวเลยค่ะมาอย่างวันตุ้งสิ่งเดียวมาแต่เอาพิจารณาเลยนี่มองช่วงวันนี้ยาวดอกสิ่งอุจิทุ่งเช่นเนี่ยแบบเป็นตัวเลยทุ่งเช่นอ่ะอุปกรณ์เป็นว่าอีกอย่างสองสิ่งอุจิพิจารณาอุจิอาทิตย์สิ่งเดียวละแต่ยังจะอะไรยังนั่งไม่อยู่วันต่อไปกว่าถ้าเดินนี่บ่ไม่เอ็มไม่เอ็มพิจารณาสิ่งนั่งเลยสั่งลูกดามละโอ้โหไป ตัวนู้นเดียวไปสั่งเลยอุ้ยสิว่าที่เราตัดต้นตัวนี้เนี่ยเป็นลูกพี่มาเลยที่ที่เขาเอาตัวลูกเชนมาวินเนี่ยดูเลยเป็นเลี้ยงสัวมันเลยวัวจะน้องบอกว่ามาไม่เป็นไรมูสวยยาวด้วยเพราะมันน้องส่งไปแม่ลูกสามีมาหอบมาเป็นดาวพี่เอาลูกสิไปสิเราก็มาไม่รู้แค่ไม่เป็นไรมาอุลูกยี่ด้วยเนี่ยเลยอะลูกพี่ลูกเนี่ยเลยลูกป้าพี่ไม่รู้ต่างเลย ลีลองเอาข้าวทอดด้วยเอ๋ลิงพี่เอาเนี่ยเราห้องห้องสุดละสาวจีเอามาบ่ลีมาอันเดชจะจีบอยู่เนี่ยทอดทอดเปลี่ยนอะไรเสร็จมาไหมชีสเบอร์ก็แค่เอ็มทอดลามีนาจ้าเจ้าสาวในไลน์เด้อกูว่าเลยสั่งเลยอุ้ยพี่ตัวเนี่ยจะเข้ามาอู้มันด้วยอะไรสั่งเลยทอดบุอัลลูดีช่วงในรูปะฮะแต่จังนี้โน่เอ็มแบบไม่เอาด้วยมาดีบ่าวจะมาโกโบงเงินเงี้ยมีอ่ะจะมาเรียวไม่ตัวเวลาลง อ๋อเพราะว่าไม่ได้รู้จักมาหอบเอาแค่เอ็มเย่สั่งเลยอุ้ยแบบพี่พี่พาไปพี่พี่นี่โน่พาไปลงเมียมาเลยเพราะว่ามันไม่เบาที่จะกล้าจะหาวันต่อมาเลยกูเอ่ะเพราะว่าไม่รู้อะไรกูตัดใจจะลงวันต่อนี้จ้าเลยยิ่งมีอะไรก็รออาจจะจีนละมั้งกันก้าวหน้าแล้วบ่เมียจะมาให้เต็มก้าวหาไปแล้วพี่ทอดได้ยังดีมาไอ้มาเดียวเท่าจังเลยนี่มันจะขนาดตัวจีบีบ้านอ๋อ สิฉาว่ากูเองกูมาเลยยังกูเป็นแล้วที่เราแยกตัวส่วนจะมาเนี่ยยังไปเลยเจ้าสุดหมายฮะตัวมาอเมริกูตาตะคุสุรอทำไมชีวิตเฉยหนึ่งมาอเมริกูพี่มาสู้รู้ปะเอ้ยรู้ในสังกัดเดียวกันในชาวไลอาเมจ่าเองเอ็งอยู่เปลี่ยนหลายใจเองคือเอ็งมาตัวเอ็งอยู่เปลี่ยนหลายไปนี่มาว่าเอ็งเนี่ยอยู่เปลี่ยนหลายตาเปลี่ยนหลายไปละรู้ด้วยเส้นดีเกล่ะก็มาเอ็มมี่เอ็มมี่อ๋อนี่ก็เองละ ก็มาเลยแต่ถ้าเมนูเพื่อเป็นเลือดทอดจะมาเลยแต่ยังเนี่ยปีอันเนี่ยทอดออกมาบ้าเมย์ประมาณจริงรู้เลยไม่ใช่เปล่ากูเองเป็นเลือดทอดได้ค่ะมาซาซาอยากคิวใส่โบเน่อ้าวเต็มเต็มยาตาปังเต็มนิทานมาเจน่าบ้ามีว่าเมย์มาจะรู้เลยสิทีเลยเป็นเลือดทอดได้ค่ะมาเมย์พยายามวิ่งเนี่ยมิ้นซิวลาบีตัวเป็นรูดีก็ยังสวยเปล่าเลยไหมทุกสังกัดเราหนีมาอ้าวออดอะไร เพื่อที่จะจับไปเพื่อวันนี้ลูซี่นี่อะไรตัวอเมซิ่งมันจะขนาดยาวลาบีตัวเป็นรูดีก็ยังสวยลาเปียวลิชีเอแต่ก็รูตั้งสิวยาวลาบีเปียวเก่งพามันมาเจ้าไหนเนาะแล้วก็มาอเมริกาสวยเพราะว่ามันจะจับพงกวยทารุไม่เอาแต่นี่จะเจ้าต้องมีเงินเนี่ยปอลาลิชีเอไม่รู้เงินเงินว่าจะมูเล็บเชียบเชียชีเออเมริกาสวยซีอูยี่เนี่ยพงทารุลูซีเนเน่เลวชีอันยังเนี่ยพงทารุไปไม่เลยไม่ยากนะ ตอนนี้จะเสียเยอะพอตลาดตลุ่มไปอันนั้นเดียวเลยเพียร์เนี่ยมาพงกวยทารุไม่เอาตาโอเคป่ะเมย์เมย์ไปเลี้ยงเดียวเดียวข้ามาเมย์เพียร์เนี่ยปัตเตเดทุ
ထူးခြားမှုတွေ့ရလိမ့်မယ်လို့မှာကြလေဟာနေမောင်းမှာမိခင်စီကထိုစကားတွေကြားတဲ့အခါမှာအံ့ဩနေမိတော့တယ်။ညအမောင်တို့ကတိလဲရည်ပြင်ဖို့ဖုန်းအုပ်ထားလေရဲ့။ရှာဒီဥတုကြည်လင်တာရာကြောင့်ကောင်းကင်ပြင်မှာနက်ခတ်တာရာတွေအနီးကနေနေရတယ်လို့ရှိလေရဲ့။ဥပန်ကောင်ကတော့ဆက်လေဥပန်မှာထိုင်ပြီးကောင်းကင်ကနက်ခတ်တာရာတွေကြည်နေတယ်။သူကနက်ခတ်တာကြည်တာဝါသနာပါပဲ။ကောင်းကောင်းတက်ကြွတူလဲဖြစ
ပိုက်အစွန်တွေထိတ်မှထောင်ထားတဲ့ကာလီတန်ကမီးအောင်လေအဝေးရနေမြင်ရတယ်။ထိုကာလီတန်မီးအောင်လေမှာပိုက်ချက်တစ်ချက်ရဲ့နည်းနမိတ်သတ်မှတ်ချက်ဖြစ်လေရဲ့။ထိုမီးအောင်မြင်တာနဲ့တခြားပိုက်ချတဲ့ဆက်လီတွေကပိုက်ချက်ချင်းမထားရှောင်ကွင်းသွားကြသလိုတခါတန်ရောက်လာတဲ့ခီးရွာတင်မော့တွေကလည်းပိုင်းနှလုံးအဝေးရနေရှောင်သွားကြလေရဲ့။နီမောင်တို့တွေမှာအချိန်အားနေကြအဘဥပန်ကောင်ရှိရာလာကြလေရဲ့အဘကောင်းကင်နှက်ခတ်တာရာတွေကိုမော့ကြည့်နေရတာစက်မညောင်းလာရင်မညောင်းပါဘူးကွာအဲ့လိုကြည့်ရောဘာထူးကြတာတွေတွေ့ရလဲဘာအများကြီးတွေ့ရပေါ့ကွာကောင်းကင်နှက်ခတ်တာရာတွေဆိုတာဖေရောမှမပြောင်းလဲတဲ့ကပ္ပနိယာမှာလမ်းပြအိမ်ညောင်းတွေပဲကောင်းကင်မှာသာကြိတ်တာရာတွေအမြဲလင်းနေရင်ပေးလေပြမှာဘယ်နေရာတော်တော်လမ်းပြအိမ်ညောင်းမရှိပဲတွားလို့ရတယ်ပြီးတော့နှက်ခတ်တာရာတွေဆိုတာရာသီဥတုတွေအပြောင်းလဲမှုကြိုးပြီးနမိတ်ပြတဲ့အရာတွေနောက်ဆုံးတိုင်းပြည်နိုင်ငံတွေအခြေအနေလူရဲ့ကံကြမ္မာတွေကိုလည်းတည်နှက်ခတ်တာရာတွေကပြောပြနိုင်ကြတယ်။လူသားတွေအားလုံးရဲ့စာတာခွင့်နဲ့ကံကြမ္မာတွေကဟိုရီကောင်းခင်ပြည်ပေါ်မှာရှိနေရပေါ့ကွ။ဒါထက်ဟိုအဖကရှင်းမီနောက်မေးပေးလေပြည်မှာနေလာတာဆိုတော့ပေးလေဆုံးအကြောင်းကိုနည်းနည်းလောက်ပြောပြပေးပါ။ဆုံးဆိုရဲ့ဝါဟာရအတိတ်ပဲကပြူစားတက်ခြင်းဒါမှမဟုတ်လှေစားတက်ခြင်းလို့အတိတ်ပဲရှိတယ်။အဲ့တော့ပင်လေဆုံးအတိတ်ပဲပြန်ရင်ပေးလေပြည့်ပြူစားခြင်းဒါမှမဟုတ်ပိလေပြင်းနှိမ့်စားခြင်းလို့ပြောလို့ရတယ်။ရှေ့အခါပိလေပြင်းမှာငါဖန်ထုတ်တဲ့လေတွေပေါ်ပိလေဆုံးကက်ရင်တယောက်နဲ့တယောက်ထိုးခုတ်တက်ပြက်လို့အားလုံးတည်ကြတာ။ပိလေဆုံးကက်လို့တည်ရတာမဟုတ်ဘူး။လူရဲ့ဥပဒဏ်ကြောင့်တည်ရတာ။ဒုငငယ်ကပိလေပြင်းငါဖန်ထွက်ရတယ်ဆိုတာဒီလိုဆက်လေနဲ့မဟုတ်ဘူး။ရွက်တွေခက်တက်လော့တက်တွေနဲ့ထွက်ရတော့လိုင်းတဲ့နေတာပိုပြီးတော့ခံရတယ်။အသေးပြောင်လည်းများတာပေါ့။မုံတိုင်းကြလာမယ်ဆိုတာအကျိုးသိရင်တော့မှချက်ချင်းထွက်ပြေးလို့မရကြတော့။ဒါကြောင့်တည်ကြရှင်တည်ကြရတယ်။ဒါကြောင့်ပင်လက်ထွက်ရမယ့်အလုပ်ကိုတုံယုံလူမလုပ်နိုင်ကြဘူး။အဲ့ဒီအချိန်ကာလမှာဘသူကအရင်စလိုက်လဲတော့မသိပါဘူး။ပေလေဆုံးဆွဲဝါဟာရာပေလက်ထွက်တဲ့ရေလုတ်တာရဲ့လောကမှာမသိမဖြစ်တဲ့ဝါဟာရာတစ်ခုလို့တော်တော်လေးတွင်ကျဲခဲ့တာ။တခြားတော့မဟုတ်ဘူး။ပေလေဆုံးကလေပေါ်မှာရှိတဲ့လူတယောက်ယောက်ကိုကပ်မြင်အဲ့ဒီလူကမူလစိတ်ပျောက်သွားပြီ။လေပေါ်မှာရှိတဲ့ကျန်တဲ့သူတွေကိုဓာတ်လက်လက်နဲ့တွေနဲ့လိုက်ပြီးရန်မူရဲဆိုတဲ့အသည့်ပဲ။အဲ့တော့ပင်လက်ထွက်တဲ့လေတစင်းပေါ်မှာပေလေဆုံးလာကပ်ပြီးဆိုတာနဲ့တွေ့ရတူအတွေ့ရလက်နဲ့အရင်ဥအောင်ခုတ်ကြတတ်ကြတော့တလေလုံးရှိသမျှလူတွေအားလုံးတေကုံကြတဲ့အဖြစ်ပြက်တွေရှိခဲ့ကြတယ်စိတ်မကောင်းစရာပဲเนาะအဲ့ဒါဘာလို့ဖြစ်ရလဲဖဘာလို့လဲလို့အဓိကအဖြစ်ရှာလိုက်တော့လေတစင်းပေါ်မှာဘိန်းထားမှမဟုတ်အရင်ဥအောင်တောက်ထားတဲ့လူရဲ့ရင်ထဲမှာဥပဒံလို့ခေါ်တဲ့အစွဲအလန့်တွေကိုစီရှိကြတယ်အဲ့ဒီဥပဒံကဘာလဲဆိုတော့ပင်လယ်ထဲမှာပင်လယ်ဆုံးအကက်ခံရရင်ကိုကအရင်မတက်ရင်သူမြောက်ကိုတက်မဲဆိုရင်ဥပဒံစိတ်ပဲပေါ့ဒါကြောင့်တည်ကြရတာတကယ်တော့သူတို့တက်တာပေးလဲဆုံးကတက်တာမဟုတ်ပါဘူးသူတို့တုံးဆွဲတဲ့ဘိန်းအရက်စတဲ့မူရစေးတွေနဲ့ရှင်နဲ့ဥပဒံစိတ်ကတက်လိုက်တာပါဒါပြည့်ကိုပေးလဲဆုံးဆိုတာတကယ်မရှိဘူးလားပါရှိရပေါ့ကွယ်ပေးလဲပြမပေးလဲဆုံးဆိုတာတကယ်ရှိရပေါ့ဟိုပင်လေပြအနှံ့အပြားမှာလှမ်းမြင်ရမီးဆုံးတက်တွေကတကယ်ကိုပင်လေဆုံးအစ်စ်တွေပဲပေါ့သူကပုံတဲ့အမျိုးမျိုးမှာရွေရှားသွားနေရင်တင်မော်ရီစီကိုရောက်ချင်ရောက်လာတယ်လူတွေလည်းလာကန့်ကွက်ကြမှာကိုယ့်ရင်ထဲကဥပဒံမရှိဘူးဆိုရင်ဘလို့အန်ဒီယံမျိုးမှာမပေးနိုင်ကြပါဘူးထို့နောက်အချိန်တမီဖြစ်တာကြောင့်စကားဝိုင်းသိမ့်ပြီးပိုက်ဖို့ပုံပြင်ကြလေရဲ့ဥပန်ကောင်းရဲ့ကြွန့်ကျင်မှုနဲ့နီမောင်တို့အဖွဲ့ရဲ့ကြိုးပမ်းမှုကြောင့်ဒီနေ့ငါဖန်ရတီမှာတော့သူတို့အဖွဲ့ကိုမှီတဲ့ငါးဖန်းဆက်လေးမရှိသလားပဲရိတ်ခါကုံမီတရေပြန်တက်လာရင်ကုံပစ္စည်းကဆက်လေးတလေးပြန်ပါလာတယ်။ပိုင်ရှင်တယောက်တည်းဖြစ်တဲ့ဝိုင်းဆက်လေးဦးစီးတွေဖြစ်ကြတယ်။ထုံးရှင်နဲ့စိမ့်တန်းတို့ကနီမောင်တို့မှတ်မိတော့ပြီ။ထိုးခါဦးထင်ကျော်ကဘလို့လဲမောင်ထုံးရှင်တို့မောင်စိမ့်တန်းတို့နောက်မှပေါက်တဲ့ရွှေကြပင်ကမင်းတို့ကြော်တက်သွားပါတော့လား။မင်းတို့ဆက်လေးနှစ်စင်ပေါင်းတဲ့ကုံကြီးကနီမောင်ဆက်လေးတစ်စင်ကရလာကုံကြီးတော့မှမမီပါလား။ဒါတော့ဒီလိုပါပဲဦးလေးကလူတိတ်ကလေးကစက္ကန့်ဆန်အိုတိုးတယ်လို့ဖြစ်နေရ ው နောက်ဘလို့ဖြစ်လာမယ်ဆိုတာစောင့်ကြည့်ပါအောင်ထွန်းရှင်ကပြန်ပြောတယ်စိန်တန်းတော့ဘာမှမပြောစိတ်မလုံးတဲ့မျက်လုံးတွေနဲ့ဦးထင်ကျော်ကိုကြည့်နေလေတယ်အေးလေဘယ်ပုပ်ကမှမဆို
不杀的苦啊，别说现在呗，没那么慢慢慢，上几幺嘛不？现在呢，通讯录太大了，看嘛，我听着啊，都没撇多面问都表嘞，通讯录这样啊，没变你的路呗，提高你们有么大路你啊面是不啦？都老了，怕等来嘛嘞，别别，都没有过来呀，别来来进来那嘛没得，古时候都是来呀，公德啊，谁都没干没有。地段哦，家是石头路嘛，撇不？地基上松山路的街面呢，是南门的嘛？你们那破烂路爱有一边，屋子一定来撇没？哎呀，刚来撇撇，古时候十里东山嘛，你们那十里啊呗，撇撇没有公德那路，到底啊不？你们地这个是人家拉萨拉通的，都这包书面面来撇来呢，怎么？古天朝嘛，多来带你们要来看嘛，面问多啊，是人家拉萨偷撇耶。你那时候呀，工资大高了，皮皮也包书皮不麻多嘞。你包有没来你吗？下班了，我拉啥皮皮吧？没有嘞，皮皮果然自己家麻多了。你没有来皮呀麻呗？都叫皮皮让我别表来没？他让你包，你这下真牛呗！我如是呀，爸妈们都见到了呗。好的，就那高楼阿干的伢来了皮呀，都叫爸妈们都见到爸妈妈嘞。你这个嘞，嘿，你那都那呀，细胞被蜕皮呢呗？你们有了那么皮不嘞？头三代都不过了有啊嘛呗？第六周嘞，妈妈嘞，背景那边吧，正好有啊没？你呀嘞，嘿，没当晚呢，真背下子落皮呢哟，背下奥特等呢落表呗，拉上呢是一边，啊，不过出吧出背来哩哎，你忙着闹着这背来没穿没？先讲啊，公德十里的要拉家嘞，我听着话了，那你家跑得里皮大家？完蛋你家嘞！公德十里嘛，那先皮里哎，头三代头十里那是乌桑拉图嘛，十里半生也大，浑身皮里哎，浑身啊，各种跟你白拉嘞，也把拉里是呗，养二位哦，都过来谁带家皮楼里是哎，都啊，路爷嘞没有其他皮大家，细胞也个个拿来有么个，把伊那伊来是哎。乌天朝秀来，怕给别都乌天朝台，等明年别都娘文都啊，低价咱们的，多用等用给下老着，娘文都比们得包包大家，娘文都肯没有帮点的，娘年表呢娘文都你妈娘是比们，娘年表带个有么塞呗，娘文都也得有给有塞的，娘里话了得靠奶奶，怎么有奶奶了啦呗，牛鸡嘛大年，有些没得么月啊嘛，他我也没有没有。古文少爷咯，拉阿奶尿布被洗过了阿呗，给把人三门来表。阿门里娘里罗洗的那洗路最阿门的娘，阿老也打洗你阿爸呗。古阿弟阿变孬呢，娘里阿来阿罗，明年得提阿你阿。哎罗来阿没有嘞，明年三年阿，搞嘛呗罗对你咪阿。土鸡妈呗，你毛要来？你毛面咯？娘问多阿，把给啥来你毛？哎早点阿偏问没有，多多来你们搞偏呢，都洗古布多。拉萨就偷了呀！就偷钱了吧，妈妈哩。你那话嘞？他妈二代呢是卡表女了嘛？一夜拉包呢，谁女来背他背书了？老妈拉的。你妈来爸妈变没表呗？变来穿拉的，头脑也有变拉的。秘书在拉萨我就有表，谁谁也把靠背，一早就得靠变多哩嘞。你妈妈都嘛是因为那位塞表，一早谁顾背来的？一早阿奶奶都打来了。我对拉萨就都打压给拉你妈，你妈话没那么标准啊，就是卡乱标来的。哎，我压给吧的。哎呀，眉毛路比来大些没，娘们都话土里说，怕路大毛不路听的呀。这个路都几把钱拿不，土里啊本来嘛，但是没路比你啊了，都没得下午。哎，这嘛陪没事的没，但愿几笔撇大家。哎，这路就要呗，没够啥道理啊啥啦。哎，那位小队们你把那瓜。明你讲二大就啥？提靠本来要来奶妈们啦，这个路明等你们讲的嘞，你给吧啦。明你把我挂，俩把来开吧没？提的呗，十里脱卡你哟，你忙过来。五天就哎呦么多了呗，十里的嘛，四千家的事业属于五本讲呗，阿龙路开里的，脱卡娘们都阿没的。阿爸，你忙第二个，都十里的嘛吧，路二大的别生的。都提俺们拉了多少家呗？怕是老乡伢来没得哟。后头老二十里大的呀，多你们刚骗你喽，狗屁人呗，多不要表示你呀呗。一早哩，多我起来查，你忙我要留十笔表示喽，你两边出来啦。一早都拉走了嘛，就偷伢的手拉呗。哼，
ထိုကားမှာနေမဝအေးကျော်တို့လာစာကျူထုတ်ဖို့လာပြီမယ်မိမိကမထုတ်ပြလိုက်မယ်တတိယသွားတယ်သူထားဆောင်ငါ့စီကိုမလာရတာဖြစ်မယ်စနေထွက်ကနေတော့မြောင်ဝင်းသူကိုယ်တိုင်တရားစိတ်ကိုစင်းသွားလေတယ်တရားထက်ရောက်တော့စက်လီရဲ့စိတ်မို့ပြင်းနေရဲ့အေးကျော်ကိုတွေ့ရတယ်ရှင်ဒီကောင်းသွားပြီလားဟုတ်ကဲ့ကောင်းသွားပါပြီမမလေးကျွန်တော်လာဆောင်ကိုကျူထုတ်ပြတာကိုကျေးဇူးတင်ပါတယ် ရှားပါရဲ့ရှင်အလို့တမနဲ့အလို့ရှင်ဆိုပေမဲ့ကျမကဒီလိုသဘောမျိုးမထားပါဘူးအရေးကိစ္စရှင်ကူညီရမှာပေါ့နောက်လိုရင်လည်းပြောပေါ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒါတဲ့ရှင်တို့ဆရာရောနေမောင်ချောင်းဝရေးရင်ကော်မတီရောကိုလူစင်းရင်တို့တော့ပို့နေမှာမလေးသူ့အဲ့ဒီမှာဝင်ခေါ်ရမယ်ဘာမှဆရာရှိလို့လဲမမာတော့ပါဘူးထိုးနောက်ကန်းစိတ်ကဆက်လီခွာပြီတွေ့ရွေ့မောင်းထွက်သွားတော့ရက်ကြည့်ရင်တပြင်
တကူနဲ့တကူဆက်ရလေတယ်ပြီးမှပိုက်ကောင်းကျိုးတွေကိုဆက်ကြတယ်ပြီးမှပိုက်ကောင်းကျိုးတွေကိုဆက်ကြတယ်ကျိုးဆက်ပြီးတဲ့အခါမှာပိုက်အောက်ချိန်လေးနေစေဖို့ခဲသီးတွေကိုဆွဲကြလေတယ်ပိုက်ချပြီးတဲ့အခါမှာအလုံးနာကုန်းရတာကြောင့်ကို့အစီစဉ်နဲ့ကိုနာကြတယ်တချို့ကလည်းဝိုင်းဖွဲ့ပြီးတော့စကားပြောကြတယ်တချို့ကတော့တရေတမော့အိတ်ကြတယ်တချို့ကလည်းအပြင်းပြပူကာဆွဲကြတယ်အရှုံးအနာငွေကြီးနဲ့မဟုတ်ပဲထုံးခွေကြီးဆွဲကြလေရအရှုံးများတို့ရဲ့မျက်နာသာမကလမောင်းပေါင်ခြေတလုံးတို့မှာတပိုးလုံးထုံးချရတယ်ဖွေးဖွေးဖြူနေတော့တယ်။နီမောင်ကတော့ရေဒီယိုဖွင့်ပြီးသချင်းသားထောင်နေတယ်။အေးကျော်မှနလန်ထခါစားဖြစ်ပေမဲ့ကျမကြီးတော်တော်ကောင်းနေပြီ။လာကွာအေးကျော်မင်းကျမကြီးအချိန်နေကောင်းနေမလား။ကောင်းတာပါပဲငှက်ဖြတ်မတတ်ရင်တော့တခြားဘာမှမဖြစ်ပါဘူး။တကယ်လို့တိတ်မကောင်းတဲ့ရင်ဆက်လက်ခန်းထဲမှာပဲနေကျန်တဲ့သူတွေကမင်းတောင်းရဝမ်းကူကြလိမ့်မယ်။ဘာမှမပူနဲ့။အေးပါကွာမင်းတို့စေတနာငါနားလေပါတယ်ငါနေမကောင်းတော့ပြုစုပေးရအောင်လဲတိတ်ပြီးတော့ကျေးဇူးတင်ပါတယ်တထက်ဦးတို့ဆက်လေထွက်လာတော့ကမမလေးကမင်းကိုတထားစီမှာလာပြီးတော့မင်းနေရသူကြည့်ရတခုမှကျင်းတဲ့ပုံမျိုးပဲမှန်ဆန်ရှိမင်းတို့နဲ့မှလေရတာပဲလေအဲ့ဒါတော့မင်းနဲ့နှစ်ယောက်ချင်းတွေ့မှာပဲပြောချင်တာလည်းဖြစ်မှာပေါ့သူနဲ့ငါအလုပ်ကိစ္စလွယ်ပြီးတော့တခြားဘာမှတော့ပြောချင်မရှိပါဘူးမင်းကြည့်ရမမလေးကိုအပေါ်မှာမကြည်မနှက်ဖြစ်နေသလိုပဲตัวละโดอลุตมะรีอปอมาบ้ามาอลีถ่ามาหมอบเบ้กว่ามะมะเลียซะยิงน่อก้าวหมอยาบาเดตูเยเปงโกเซ่กะไอ้หลุนี่ตะหลุผิดมาบาตูเยเปงโกเซ่กะไอ้หลุนี่ตะหลุผิดมาบาลุเอจ่ออะตะตาทุทุเปียวเบ้เมนีมองก็รอบ้ามาเปลี่ยนมาเปียวเบ้นีมองงาเมือเมเซ่ตะกูชีโลกว่าอะกูเกซ่าเต้ยอี้จีเยบลูเกซ่าหมออี้จีเนียละเมบอกว่านีมองก็ขึ้นไปไล่ดอเอจ่ออะซินซ่าหนีบีมาမင်းခေအမှုနဲ့အချင်းနေရောဘလို့ရှိမလဲဘာဖြစ်လို့မေးရလဲငါဘဝအတွက်တော်တော်အရေးကြီးနေလို့အခုလို့မေးရတာပါခေအမှုငါနှမလေးတယောက်လိုပဲခင်တာတို့အချင်းချင်းကလည်းဒီအဆင့်မှာပဲရှိကြတာတကယ်တော့ခေအမှုဟာရိုသားပြုစင်တဲ့မင်းကလေးတယောက်ပဲမင်းသဘောကျရင်ကြိုးစားပေါ့မင်းတကယ်ပြောရလားနေမှာတကယ်ပြောရပါကွာထာမျိုးကလင်ပြောရမယ့်ကိစ္စပဲမှာမဟုတ်တာငါတိတ်တမျှတော့ခေအမှုဟာဒီနေ့တိလွတ်လပ်နေတဲ့ဘဝပဲရှိသေးတာမင်းတကယ်သဘောကျတယ်ဆိုရင်စူးစားပိုင်ဝင်ရှိရပဲမင်းရဲ့ဒီစကားကြတာငါသိဝန်တာတာပဲဒါပေမဲ့ငါအစမ်းစမ်းနေတော့ဖြစ်မှာမဟုတ်ဘူးမင်းကဘေးကနေနေပပကူညီပေးမှဖြစ်မှာရွာရောက်ငေါ့အဲ့လေတော့ကူညီပေးပါနေမှာရဲ့အေးပါကွာမင်းမပြောရင်လည်းငါပဲချားရံနေကူပြောပေးပါမယ်ကျိနေပြီလားကျေးဇူးတင်ပါတယ်ကွာမင်းရဲ့ကျေးဇူးငါဘယ်တော့မှမမေ့ပါဘူးမင်းကိစ္စချင်းလည်းဘယ်ကိစ္စမျိုးမဆိုငါအသက်နဲ့လဲပြီးတော့ကူညီပေးပါမယ်အဲ့လိုပြောနေစင်ပါပဲရေဒီယိုကလာတဲ့တခြင်းတန်ကတဖြည်းဖြည်းတိုးတိတ်သွားတယ်အခုအချိန်အစပြီမိုးလုံဝတအထူးသတင်းတရက်ကိုကြီးညာပါတော့မယ်နှစ်ယောက်သားရေဒီယိုကနောက်ထပ်ထွက်လာမယ့်အတန်ကိုနားဆွင့်နေကြတယ်ဖမုံတိုင်းကြတော့မယ်လေဘယ်လိုလုပ်ကောင်းမလဲနေမောင်ကအပေါဥပပအောင်မေးလိုက်တယ်ဒီဆက်လေးမှာမင်းကဦးစီးကောင်းဆောင်မယ်မင်းကဒီလောက်စိတ်လို့ရနေကျန်တဲ့သူတွေကဘလို့လို့ရမလဲတဘာဝတရားဆိုတာကိုကဘာတကူမှပြုတ်ပြင်ပြောင်းလဲလို့မရအောင်ကာကွယ်လို့ပဲရတယ်အခုနေပိုက်ဆွဲတင်ပြီးပြန်အချင်းရသေးတယ်ဒါပေမဲ့ငါတော့ရမှာမဟုတ်ဘူးငါမရပဲနဲ့ဒီတိုင်းတော့မပြောင်းချင်းအပအဲ့လိုမဟုတ်ရင်ခဏလေးစောင့်လိုက်မုံတိုင်းကြတော့မယ်အရေးငွေပေါ်လာတယ်ပေလဲရငါတွေမြူတက်လာလိမ့်မယ်အဲ့ဒီအချိန်ကျရင်မင်းပိုက်ထဲမှာငါတွေဖြုတ်မနိုင်အောင်ရလိမ့်မယ်အဲဒါပေမဲ့အဲ့ဒီအချိန်မှာပိုက်တင်မယ်ဆိုရင်တော့မုံတိုင်းတန်တော့ခံရလိမ့်မယ်တခုလို့ချင်းတခုတော့ပြန်ပေးရမှာပဲမင်းကြိုက်တာယူမင်းကဒီဆက်လေးကိုကောင်းဆောင်မယ်မင်းစုပ်ပြတ်တာကိုဘာမှပြောစရာမလိုဘူးထ
ကျမပင်လက်ပြတစ်ခုလုံးညင်တက်သွားတယ်။ကောင်းကင်မှာပြန်ဝဲနေကြတဲ့ငှက်တွေလည်းတကောင်းမှမတွေ့ရတော့ဘူး။ထိုရာရမုန်တိုင်းမကြခင်ညင်တက်သွားတာမျိုးဖြစ်တယ်။ခဏကြာတော့ပင်လက်ပြင်းတစ်ခုလုံးမုံမမမိုက်ဖြစ်လာပြီ။မကြာမီမုန်တိုင်းကြတော့မယ်။ထိုတဲ့တင်းကိုကြားလိုက်တာနဲ့ပင်လက်ကန်းကြီးတစ်ဝိုင်းနေသူတွေလှုပ်ရှားရှားဖြစ်ကုန်ကြတော့တယ်။ကန်းကြီးမှာနေထိုင်ကြသူတွေကမိမျိုးလီ
Russian Eve Pselier, Bill at Totare, Mimu Saliri, a Timmy Pianomia, Billo Yau Yang Namiani, Dripubio, same Moniae, Totema, Utenjo Tapato Yale Pare, Dura, she's at 80 Tubby, Tamabaku, no Jinni Jare, Mimu Sali Donsiano, the same up Yamiao Davy. ဒီနေ့မှာတဝဝနဲ့လေတိုက်တံတွေပေါ်လာတော့တယ်။ပြည်လည်းပြန်တလိမ့်လိမ့်တက်လာတယ်။လှိုင်းကောင်းဖြူတွေကကဲချိတောင်တွေပေါ်တဝဝပြေးတက်လာကြတယ်။မကြာမီပအဝင်းချစ်တဝိုက်လို့မုံမိုင်းလာပြီ။လေပြင်းတွေနဲ့အတူမိုးပေါက်ကြီးကြာလာတာကြောင့်တာဖတ်တောင်းရောက်စလို့လေပွဲမိုးကွက်နေအောင်ရွှေ့နေရတယ်။အတန်ကြာတော့မင်းမျိုးဆက်လီနဲ့စင်ရှေးစင်းအောင်စင်းစုတလို့မောင်းဝင်လာကြတယ်။တစင်းကထွန်းရှင်ဆက်လီဖ
ตัวเนี่ยน้าอยากลาเราอุทิศจ้าปลุกแล้วมาทุ่งเชนเราเมาเสียงแต่เราโมน่าอยากลุยออกไหมล่ะลุยออกไหมอุลีถ้าเราตัวจงเนี่ยยืนเชนจ้าลุยออกไปไหนนะโมน่าจะตัวไปไหนปีแล้วปีมาเราสลิดตัวเนี่ยนึกคงนำยิงกันยังไงจะน้องเราเชื่อมีเปลี่ยนไหนเนาะทำไมง้าเราเต็มยาเกี่ยวง้าอยากมีอะไรยืมจีลาบ่าวกูคุณลูกเป้อุบะอันเนี่ยเก่งเก่งเนี่ยเปลี่ยนลานายน้าเว้ย จีนน่ะลาบ้าไปไอ้ล่ะยี่ชิ้นเป๋อบอกอุลียาสั่งเลยอุซิสุราลูรันแค่ลมยาวไปเลยสวาปีอันเดียร์ลมยาละเขาสมกาวเองจีซีบ้าส่งช่วยอย่างนี้มากาวนอกจากตัวอากูวิไลตัวตุริบ้าตียาละท้องเสียงในเมื่อพูดมาเปลี่ยวไปไหมนิมาอุยยวิเปลี่ยวนิมันตียาจ้ามีอาวุธสิทธิ์เดียมาไม่จีมันแอบเชนี่พี่น่ะมาพี่ตุมยานิมพี่ว่าแล้วตัววิตรีไปไล่มาถามว่ามันเปลี่ยวไปนี่ไล่เดเลียดเปลี่ยวไปเชฟยี่ไล่เลยอะ แกจะไปชิอองเป็นชูระเลี้ยบอยู่เจ็ดพักกงมีเช้าอยู่แต่เช้ามาเราเท่าสั่งเลยอุ้งไว้ทำไม่ชิวไปอาจารย์จะให้ข้ามาไปเลี้ยบีบก้าสั่งเลยเดี๋ยวสั่งแต่ตัวเดียวลีเน่ตูปาลาเลยฮะมีอาวุธตัวอาม่าพี่ตูเล็กกว่าพี่ตูที่เบียร์อุทิศจารุระสกัดพี่เอาให้น้าส่วนไหนเดสั่งเลยแต่พี่เบียร์นี่ลาบีเช้าว่าไปบักกูยาวลาเลยมันจะมีไล่ลงจีวิจามาไม่ชิบพอจีเน่สั่งเลยแต่เสียงมาเวลาเลยเช้าหน้ายาวลาเลยข้ามานี่มันรู้สั่ง
let Kayanaja, a da yamia, pupa pure pipi, no canoe piani, eh? Sigayo door, bitangario, pupua pure, same old tending to our dinner, a lochu jaya piane. Tokani mawa, same old talavio, a tea new pure. Mona willaro, genoro pinla yena by mamma, she dear. Di da pian me soe no, bong na mi no ma, di la mo khan cha ya bao. Da me a lo da me mi yo, chen ne ta sao lai da ne, mong na xin ne miu da lai nga ri o gu lo ya ve ra. Da me a pian no ta su zep ya pian ke ya ra ba. E kwe mong ni mao e si da na u li sa ba re. Da me a ta an ye ne yin sa mi yo, ma lo pa ne kwe, da gu pia toan a lo si ma gao pia ni ya bao me. Ge ge mong ni mao ji ya ra, a to chan la mo ya re. Toan na lai bao lo, u ten jo wa, lo gu sa ka pio re. Yabare u, jono tru pima be, a tu du na ba ro me. Toka ma uten jolo le, se cha wa bio, imba ku pian la ke cha re. Nyao in tua, so so a ton shin bioris kari, majina da cha, tonio shok doare. Blu le ku ton shin, da ka di amaro se guna la duya, da to kware no. Bale, ni mano kan gong wi piao la ra, de bio wanda niala. Wanda ya ra bo, shin, da ka da ka a kake sura. Ye chung sit there, some way to coolo babe. Be and ye cacare in it. She signed to a cajama. Do it on me, shan't be mala. That is ye, Samuel. Jung Tolan and Melasua. Do ya a ball? The cardily gang gong lana. They let ten jimmy vanelli. She mamma do up blue ye jin she is wa. Some jibao.
哎，妈嘞，先不要来打，慢慢好不好？上街啊，妈宝路表面，两位都太大了呀。从前嘛，俺的姐姐皮皮哦，正义开的耶。哎，看那边有道，两年皮娃耶稣为啥有来来的嘞？两位都啊罗，路爱皮皮表姐那表哥也来查，我打来嘞。啊，看那有道，两年皮有对了，妈，我们打来。啊，怕我打呀妈嘞？呼呼嘞，你忙着咕噜表来啦，我们打来。都是蒙人家的嘛，这个撇断，没讲我呢。哎呀，来怕一只也没留哎，提路他妈的给路提断了，那路他妈的下看有么，不生病了哎，路他妈包吧嘞。土家阿妈撇断啊，他们越表你们越米哎，怎么哎呀有啥对没对路表米啊吧妈妈哎，你给我提别啦，过些嘛没事生意路路拉路你路一节。都为咩？谁在那家没住着？都说姑爷不被治病哦，不治病就留家嘞。都住家咯，姑媳妇一路都是三娘留在家嘞。好吧嘞，妈妈，听你妈呗，怎么姑对弟也话呗？某人在那买钱没嘛？你毛侬话，都娘里变烂的路变烂，都落断了，俺你也给没？不都阿妈来批表妈妈不？阿姑老某人那么生下来路，都姑姑批断的，不都阿妈刚表家妈妈不？阿龙阿王咪也批表家嘛？好歹呢，过头些话呗，先表嘛。都来把我们爹表妹说的，都来洗手没？姑老，你忙哪里？啊，等下也没下来了，头发什么的，就是把它拉拉的。都到家了，拉啥片？都话别嘛干嘛呀？啷么啦？好吧，妈妈，姑老怎么提吧呗？你忙哪路？路他妈的跑嘛？一样路没实现了吧？路怎么个提提吧嘞？怎么弄他呀吧呗？弟子家家人妈妈偏往大来打过，哥哥为耶稣而来来哦，多多家也没必要骗你哦没。娘恁偏话真的大来模样呢，娘妈偏对面那娃耶稣对哦，都买了台特别呢，都陪你嘞，土气嘛，没耶稣对呢都，娘们都八遍宝妈，娘爷爷话西藏你要了，娘恁偏对呀，特地没表明。爸他妈了，俺娘再没生来呗。哎，马路路我都往面里阿维嘛，那到面馆阿新来啦嘞。其实我阿维呢，当面冇得啦嘞，陪我面里阿嘞，阿陪阿爷爷得啦朋友嘞，都我面喏，都是要单单慢慢笑啦嘞。陪阿啦嘞，你冇单都阿没来的，好本来也啦个啦。阿陪阿边么啦边呢，陪我笑多年嘞。我有挂都话得不要，本来差他咯，我嘛本来嘛真哩个阿啦啵。阿姑阿皮爬了楼梯来，只能呢住内部变来来。皮妹侬大妹呢变内路米阿罗乌瓜，阿姑来啦，我带我表姐去了。阿皮我得得得也看了，我大妹阿潘咪，第二屋里来太阳不皮八怪，都阿皮我没得阿得来家啦。独独么你阿变来马苏梅，么米阿得得米阿是家吧？阿亲的，都阿得得看来没？他的阿皮阿姑不买嘞。巴里巴里做那嘛陪事业路表面，对月月微挂表乖大里的陪阿陪，嘿大得里亚那边啦，阿米阿龙路来多嘛，你毛得里边亚来的，这个龙翠绿选的那边，过不来得多扎多阿边，阿米阿你毛面那坡翠绿哦，特别好得天呢，都陪你诶，蒙南米米边有哪个呀？阿边飘边，阿古路西古尼亚啦撇里的，巴里阿慢慢尼亚来打。จนเอาเพื่อไอ้แม่มาแต่เมย์เพื่อเมย์สูญยาวลาบีลาตัวเมย์สูญเราไม่จากขนาดยาวลาแต่พาร์เองตัวเจ้าหนูเราไม่หมดเจ้าตัวที่ยังไม่หูลาหูแต่เมย์เพื่ออะไรทำไหมวันนี้เราก้าวสู่ละไอ้แม่แต่เส้นใจเราไม่กวยกูว่าทำไม่ตีน้ำไม่แม่ตัวเราสิ่งส่วนนี้สูญเชื่อมีตัวหลานในใจแต่การเราตัวเพื่อเจ้าอย่างเดียวอุปยขับยูรูมีอะไรสิ่งเอจ้าได้ใส่ไลน์เนาะงาตาเมย์เพื่อเจ้าหนูสงสารจีบกวยเนี่ยอีเลี้ยงสัตว์เนี่ยเปล่าไปอันเมียนี่เมาหน้าท่าตัวเลยทุเนี่ยอันพี่เขาก็จ้าตัวไปอันนี้เงี้ยทุเราพี่นี่สิมาตอนนี้ลุงอภิชาวตรียาไปสิมาเก่าพี่นี่มีเนี่ยไอ้จ๋อล่าสาวไอ้พี่มันนั่นเลยน้องมาเปลี่ยนตัวเลยทุกข้าขึ้นไอ้หมูอ่ะนี่มาอดอกกระเด็นด้วยสิแม่สาตอกเลยรู้ชับอยู่ลาไปตอนนี้ลุงล่าสาวไปเลยอากูอาชีตัวเสพยาเกลี้ยต่อเลยป่ะล่ะแต่ตัวมันเต้าเชนเอาเนี่ยลุงมาตัวละจะมาอากูนี่มาก้องพี่กันเลยอะลุงมาเซนอะไรอากูรู้มาตามมีเนี่ยเอาเทศีอะลูกเวชีอะมาหมดอะเป
ပြီးတော့ကြီးမရလဲကောင်းကောင်းမကျက်မှာတော့ဘယ်လိုလုပ်ပေးနိုင်မှာလဲအဲ့ဒါကြောင့်အဖေရအောင်ကျမလာဆောင်ပေးနေတာနောက်ဘယ်သူလာကြသေးလဲညာကတော့ကိုအေးကျော်ကြီးလာဆောင်ပေးရလေသူကနေတော့ဘာပြောသွားသေးလဲတခြားတော့ထွေထွေဘာမှမပြောပါဘူးသူကငါ့ကိုပြောတယ်တော်ပါတော့အကိုရဲ့အကိုပြောမယ့်စကားကိုကျမယင်မိပါတယ်သူကအကိုကိုချားရအောင်အောင်တွေလောက်ခံနေရမလား နင်ကဘယ်လိုကြိုးသိနေရလဲအကိုရဲ့သူတယောက်ရဲ့အမွေအရဆိုတာအကဲခတ်တဲ့နေပါတယ်သူကပြောချင်နေရဆိုတာကျမနားလဲပါတယ်အခုဒီတော့သူ့အကြောင်းနဲ့ပတ်သက်ပြီးကျမဘာမှစိတ်မဝင်စားသေးဘူးအေးကျော်ကလူရုပ်လူအေးပါနင်စဉ်းစားမယ်ဆိုရင်စဉ်းစားလို့ရအောင်ပြောပြတာကျမရင်ထဲမှာအခုဒီတော့သူမရှိသေးဘူးတကယ်လို့သူရောက်လာတယ်ဆိုရင်အခုကျမပြောပါမယ်နင်းရင်ကခက်စားမှုတွေကိုငါသိပါတယ်ခင်အေးမှုရယ် ထိုးချိန်မှာပဲအိမ်ပေါ်အမေပြန်ရောက်လာတယ်အမေနောက်မှာသူဘလို့မှမမျှော်လင့်တဲ့ဧည့်သည်နှစ်ယောက်ပါလာတယ်။ညာနေပြုံနဲ့မြောင်ဝင်းသူတို့ညီမပဲဖြစ်လေ။အော်မမရောမမလေးတို့ပါလား။ဟိုလာကြဘေးကလည်းလာကြတယ်။မင်းနေမကောင်းဖြစ်နေရဆိုလို့သတင်းလာမိတာပေါ့။မင်းကနေမကောင်းတာတော့တို့အကြောင်းမကြပါလား။တရက်နေ့လောက်အပြင်ဖြတ်လိုက်တာပါအခုတော့တက်တာလာပါပြီ။ထိုးကမြောင်ဝင်းသူဟာသူ့မလက်ထင်မှာယူလာတ
Mali. Tama mamali luma coba nero, Kunima tamata, tenenilla dama at the tiba de. Now into lube coba. Tonorua allusion in a Lisa Lucoraba. Shabar ancient, the tatu, shinzette Lucoba, tamaro, now into lube, shinini conai mai. Tito de ma, Kunima adwe, se guta wood dwayo. ยินตะบักก็กูอี้จ่อตั่วท่อมไปลายะลุกูนี่มาไส้ท่าเองกูรีบาจม้าอ้าลงแทบไปตาบาเรโทกามญาเน่ผู่อะแลวินเปียวเรเฮาเตมาวนี่มามะมารุเสดนาเน่เปียวละมะไคนอ้าลงอะเสมกามูมะมารุเสดนาละไคนทาวอยู่ทาไลบากูลุกุนีเปียวเจซุตะมาเรทำแมจนอบดุอ่อมามาญ่นเล่นเจตะกูเน่ลุบไปอ่ะมุบาวจนอตาวนอยู่อะอะลุกูอะก้องซุลุบตาบา กูนี่มาเวสิตนาอติบาเรกูนี่มาวนูปะกาจม้ารุอุปมาสิตนาทาดะโลจม้ารุปะกาแลตั้นตั้นตะเหมียช่วยมุมะชิอองกะยุไซบาเมทูสกาจารอนีมาวเย็นเนมาจีนะมุผิดตวาลีรอเรทูนาวนีมาวนีก้าวตวาเปทูอาจารย์นูตุยะโลปอกามะตังเงินจินนูเปลี่ยนเปียวปะไลเดทูคาเอ้จ่ออะไรบ่อนีมาวเยอะเฉยติงเกต้าสรว่านูญะเต็มมุจิอะซะเรสรว่า အခုမမလေးရသူ့ရဲ့မာနာကိုခွာချပြီးနူးညံ့သိမ်မွေ့ပြလာပြီဆိုတော့မင်းအတွက်အချိန်နေကောင်းလာပြီဆောင်းရပါဝင်ပြောတယ်နေမတတိသမီးနဲ့ဆင်းရဲတာမညားရအောင်လို့ဖေဥပဒေရမှာမရှိဘူးနှုတ်ဥတဘောတွင်အားလုံးဖြစ်နိုင်တယ်တန်းအောင်ကတမျိုးစမ်းမောင်ကတဖော်ကိုတင်ရကိုပြောနေရကြားတော့နေမောင်စိတ်ညစ်လာတယ်တော်ကြမှာတော့ကွာမင်းတို့ကလေကိုတင်ရကိုပြောနေကြတာပဲမပြစ်နိုင်တာရှောက်ပြောမနေစမ်းမနဲ့ တော်ကြဟိုကကြတော့လို့ခိုင်းလို့ပြက်ဆက်ဆက်နေမှာဟုတ်ပြီဖြစ်နေမယ်။နေမောင်းနေမောင်းမင်းကပြေးလိုက်ပြီးမှကြွကြည့်သလားစွန်စားတာတော်သလားလူကဲခက်တဲ့နေရာမှာတော့တော်တော်ချပါလားမင်းစိတ်ထဲမှာမင်းကလေးတယောက်ကမင်းကိုအကြောင်းမဲ့အခွင့်အရေးလာပေးနေလို့ထင်လားဒီလိုအစ်စိတ်တက်ချင်းခွာတာမပြောနဲ့ဒါမှမင်းကလေးတယောက်ကတော့ယောက်ျားလေးတယောက်ကိုစိတ်ဝင်စားအောင်ဆိုရင်အခွင့်အရေးပေးဖို့နေနေသလားလက်ရောမကြည့်
ယ်ဆိုအောင်အရင်လုပ်ပါဩဒါတော့မင်းတယောက်လုံးရှိနေတာပဲမင်းကိုအကူရမှာပေါ့ပြောရတယ်လုတာနေရတော့တခြားစီပါကွာထို့နောက်သူတို့တွေကတဝါဝါတဟားဟားရှိမောရင်လုံးဆက်ရှိရပြီးဆက်လုပ်ကြလေတယ်ဒီတကားအောင်နေမောင်တို့အဖွဲပေးလက်ထွက်ကြရမှာရာသီဥတုအချိန်ကြီးကောင်းပေမဲ့တခြားအနောက်အချက်များစွာကြုံရလေတယ်ပိုက်ချတာစဉ်ချုပ်တိုက်ပြီးပိုက်ခိုးဖို့တင်းမောအချူရောက်လာတတာကြောင့်အလဲကျကင်းဆောင်နေရတယ်ဒီမောင်တို့ကပိုက်ချတာပြရနဲ့အလဲကျကိစောက်နေကြပြီမတင်ကားတဲ့အနေထားတွေ့ရင်အသင့်အနေထားမျိုးနဲ့လိုက်လဲဆောက်ရှောက်တာကြောင့်ပိုက်တကိုးတွေမှာအနားမှာရေဝဲရေဝဲလာလို့ရုံလို့ပြီးတော့စူးမတူလာရပြီဒိုးဆက်လေကိုဆက်လေကြီးတိုက်ပြီးမြုပ်ဖို့ကြရင်တော့တဏ္ဍမကလို့အမြောက်ပဲပါလာပါစေအသက်ချင်းလေးပြစ်လိုက်မယ်ညာဘက်ပိုက်ချတာစဉ်ဆက်လေတစင်ဟာမောင်းဝင်လာပြီးခြားထားတဲ့ပိုက်ကိုချုပ်တိုက်ဆွဲယူဖို့ကြိုးစားလေတယ်ထိုကြောင့်ရိမ့်မိတဲ့နေမောင်တို့ကဆက်လေဥပကပန်းမိလိုက်ရာ
မလို့တာတော့မှအကျိုးဖြုတ်ချထားပြီးအလွတ်မောင်းပြေးသွားတယ်။ဘလောက်စားအကောင်နဲ့ဆက်လီဖြစ်စေကျုပ်တိုက်ထားစဉ်ရေအောက်ကပိုက်တွေဆွဲထားတာကြောင့်အရှိန်မရနိုင်ရထိုးချင်မျိုးမှာဖိတက်တက်ရအရှိန်နဲ့ဝင်ဆောက်တက်လာရင်ဒီကိုလိမ့်ထွက်ပြီးဆက်လီမောက်နိုင်တာကြောင့်အလွတ်ယုံပြေးကြတာဖြစ်လေ။ဒီတပတ်လုံးလုံးအလုပ်ကိုဖျောက်အောင်မလုပ်ရပဲနေရောညပါကိစ္စနေရတာကြောင့်တော်တော်လေးပြင်ပန်းနေကြ
ตาเรมาปาวอะปิ้วปองเนี่ยเพ็ดตาတော့ခမင်းอ่ะခတ်တယ်အဲ့တော့တတိထားကြသူတို့တွေอ่ะဖွေးလိုက်လာတာများတယ်မပူနဲ့အပါကျွန်တော်တို့ဆက်လိတစင်းမြုပ်ရယ်သူတို့ဆက်လိတစင်းတော့မြုပ်အောင်ပြန်တိုက်ရမှာပဲနေမောင်อ่ะတက်ကြစွာပြောလေတို့တွေတတိကောင်းစွာနဲ့စောင့်ကြတာချာပိုက်တွေအခိုးမခံရကတော့ကနေ့ကိုပြန်ရောက်သွားတော့စိတ်မချမ်းမြေ့ပွေရတဲ့တင်ကြလိုက်ရတယ် ဦးထင်ကျော်ပိုင်ဆိုင်နဲ့ဆက်လီ30အနက်ညီမောင်တို့ဆက်လျာလွယ်ပြီးထုံးရှင်နဲ့စိန်တန်းတို့ဆက်လျာပိုက်တွေပိုက်တို့ခုရင်နောက်ကိုပါသွားတဲ့တဲ့မဲ့ဖြစ်လေတယ်ကာလာပေါက်စီနဲ့ပိုက်တဖောင်ရဲ့တံပေါ်မှာတင်ကနန်လောက်ရှိတာကြောင့်ဦးထင်ကျော်မှာမရှူနဲ့မကန်နိုင်ဖြစ်နေရောတယ်ဦးထင်ကျော်မှာပိုက်တွေဆိုးရှိုးသွားတာကြောင့်ဆက်လီဆက်ထွက်နိုင်မလွယ်လာတာကြောင့် ထုံးရှင်နဲ့စိန်တန်းတို့စီရဲ့ဆက်လီနဲ့စင်ကိုနားထားလိုက်တယ်သူတို့နှစ်ယောက်ကိုလည်းလာဆောင်ွယ်ကြိုးထုတ်ပေးပြီးအလုတ်ကနားလိုက်လေရဲ့အတန်ကြတဲ့အခါမှာဆက်လီနဲ့စင်ကိုဒီတိုင်းထောက်မဖြစ်တာကြောင့်ဥပန်ကောင်းတဲ့နေမောင်တို့ကိုခေါ်ပြီးတန်ပြင်ရတယ်သူတို့တွေအလုတ်ပေါ်မှာစေတနာမရှိကြပဲဝှေ့ကြည့်တန်ကြီးလုတ်တဲဆိုတာရှေးမိရတော့ကြပါပဲအခုတော့အလုတ်ကတခါထုတ်ပြစ်လိုက်ပြီ
အဲ့ဒါဘလို့လုံးကောင်းမလဲလို့ဥပန်ကောင်းနဲ့ခေါ်ပြီးတော့တိုင်မင်တာပါကျုပ်ပြောချင်တာတော့ဆက်လီနေစင်ကိုဒီတိုင်းရက်ထားမဲ့အတူတူပေးလဲပြန်ထွက်နိုင်အောင်စူးစမ်းစီခြင်းနဲ့စူးစမ်းတာတော့ဟုတ်ပါပဲဒီချိန်ကျမှလူသိရှာလို့ရပါမလားပြီးတော့ဘသူဦးစီးမလဲဒီတော့ဘာမှစိတ်မပူပါနဲ့ခမရကတစ်ဖက်ကအစင်ပြောင်းစီစဉ်ဆက်လီနေစင်စလုံးတော့ဦးစီးရောနောက်လိုက်ရောစုံနေရာကြောင်းစီစဉ်ပေးပါမယ်ခမရတော့ယုံကြည်စိတ်ချပါတယ်ဒါထက်နောက်လိုက်လူကျန်းရှာတာမခက်လာဘူးဦးစီးကဘုသူ့ထားမယ်စိတ်ကိုလဲတစင်းကအေးကြော်ထားမယ်တစင်းကတခြားသူစိတ်ကြမ်းမတွေ့မချင်းကျုပ်လုပ်ပြီးမယ်ဘယ်နဲ့လဲဥပန်ကောင်ကိုယ်နဲ့စီမဲဆိုတော့ကျုပ်အနေနဲ့ဘာမှပြောစရာမရှိပါဘူးအေးကြော်ဆိုတာနီမောက်လောက်အောင်မှလုပ်နေတဲ့လူငယ်မဟုတ်လားအေးကြော်တော့စိတ်ချလို့ရပါတယ်အီလိုနဲ့နောက်တရက်နှစ်ရက်မှာတမင်းဖြစ်သူမြောင်ဝင်းသူခေါ်ပြီးတော့ရန်ကုန်သွားကြလေရန်ကုန်ရောက်တဲ့အခါမှာသူတို့နဲ့အယောင်းဝယ်အဆက်အသွယ်ရှိရဲ့ဝင်းစော်ရှိရာကိုသွားကြတယ်ဝင်းစော်မှာကီလီဝါတန်လန်းမှာအိမ်တလုံးနဲ့သူ့ရဲ့အလုပ်သမားတွေနဲ့တူနေထိုင်လေရဲ့ဟာအင်ဂယ်ရိုပါလားအရေးကြီးကိစ္စရှိလို့လားအိမ်နဲ့ခေါ်သွားပြီးတော့ဧကန်လေရဲ့အိမ်နဲ့ရောက်တော့မှဥထင်ကျော်ကပြောပြတယ်ကိစ္စအရေးကြီးဆိုတလောကဥရဲ့ဆက်လီနေစရာပိုက်တွေအားလုံးချုပ်တိုက်ခံရတာနဲ့ပိုက်တခုလက်ထဲကိုအားလုံးပါသွားတယ်ဒါကြောင့်ပိုက်ကလေးပါကလေးထောက်ဝယ်ဖို့တက်လာတာဒီတော့များဒီလောက်စိတ်ပူမနေပါနဲ့အင်ကေရအဆက်ဆက်ရရကျွန်တော်ကူညီပေးလိုက်ပါမယ်ရောက်တော့အေးစိတ်အနားယူပါဦးအပေါ်တက်မှာသူတို့တို့အိတ်ခန်းတွေစီစဉ်ပေးရဲနေ့လည်ပဲရောက်တော့ဝင်းစော်ဟာမြန်ဝင်းသူ့ကိုလာခေါ်တယ်မြန်လေးရန်ကုန်ရောက်တော့ရောက်ခါရဲဖေးသွားခြင်းလဲသွားခြင်းတဲ့နေရာတွေကိုကိုကားနဲ့လိုက်ပို့ပေးပါမယ်ရပါတယ်ကိုဝင်းစော်ကျွန်မဘယ်မှမသွားတော့ပါဘူးညကတင်မော့ဘက်မှာအေးရေးပြက်လာလို့ခေါင်းနဲ့နဲ့မူးနေလို့ပါညနေပိုင်းရောက်တော့မှပဲအဖေနဲ့ဖះခဏသွားကြမယ်ကောင်းပြီလေအဲ့လိုဆိုရင်လည်းညနေရောက်ရင်ကို့အရာကနဲ့ဖះကိုလိုက်ပို့ပေးပါမယ်လို့ပြောပြီးရွှေတကုံဖះကိုလိုက်ပို့ပေးလေဖះရင့်ပြီးတော့ပေါ်မှာညနေပိုင်းတစ်ချိန်လုံးနေကြတယ်တာဘာနဲ့ရောက်ဖះဖူးပြီးလူပဲဝှထုတွေလူတန်းမီအာယုံကတစောင်းတစ်ခုထဲမှာခက်တာထိုင်နေရင်မြောင်ဝင်းသူဟာထူးဆန်းတဲ့စကားကိုပြောလာတယ်အဖေအခုလာတာကိုဝင်းစော်စီကပတ်စံကြိုရမှာလားရင်ဟုတ်တယ်တမင်းပိုက်ကဆက်လေးနဲ့စင်စားထွက်နှစ်ဖုံတော့တပြိုင်နက်ဝယ်ရမှာဆိုတော့သူ့ဆရာငွေနည်းနည်းတော့ကြူယူมาဖြစ်မယ်သူစကားကြတော့မြန်ဝင်းသူဟာတပြင်းချလိုက်တယ်တမင်းစိတ်ထဲတခုခုထင့်နေလို့မေးတာပါဖေဖေသူ့ဆရာငွေမယူလို့အစင်မပြေဘူးလားယင်ဘလို့ပြေမလဲတမင်းရဲ့ပိုက်နှစ်ဖောင်တန်မွားနေတာမလို့ဟိုမှာနီမောင်တို့တွေကပင်လထွက်ဖို့လဲပြင်ဆင်ထားလိုက်မယ်ဒီကပိုက်တွေပါမသွားလို့တော့ဖေနီးနေမှမဖြစ်ဘူးတော်ကြလုံငယ်ပြန်ပတ်တွေ့ကြမှာအဆက်ခွဲပြီးတော့ရွာမှာမျက်နှာမပြရအောင်ဖြစ်သွားလိမ့်မယ်ဒါမဲ့အဖေဖေဘာပဲစီစီစစ်စစ်တမျိုးတော့အသိပေးပါနော်အ
အေးပါကွယ်ဖယားနေအိမ်ကိုပြန်ရောက်ပြီးတော့ညဘက်မြောင်းဝင်းသူအိမ်ရောက်ဝင်သွားတဲ့အခါမှာဦးထင်းကျုံနဲ့ဝင်းစော်တို့အလုပ်ကိစ္စအတွက်တာမြင်ကြလေတယ်အန်ကယ်ကပိုက်နှစ်ဖောင်စာလိုရဲဆိုတော့တခြားလည်းဝယ်မနေပါနဲ့တော့ကျွန်တော်စီမှာရှိတာပဲဆေးဖြတ်ပြီးယူသွားပါကျွန်တော်ကကျွေးမပေးနိုင်တဲ့လူတွေစီကနေကျွေးနဲ့တင်ယူထားတာပိုက်တွေကအစ်အတိုင်းပဲရှိသေးတယ်ပိုက်တံမုံငွေကိုတော့ဆေးဖြတ်ပြီးရောစင်းမထားလိုက်တာပေါ့နောက်တော့ကုံပုံးငွေနဲ့နှိမ်ပြီးတော့ရှင်းသွားမယ်လေတနည်းနဲ့မကြည့်ရောလဲနောက်တစ်နှစ်ပေါ့မကောင်းဘူးလားကောင်းပါတယ်အန်ကယ်နဲ့အခုလိုနှစ်ယောက်ချင်းတွေ့တော့ပြောစရာလေးတွေပြောပါရစေတခြားတော့မဟုတ်ပါဘူးကျွန်တော်မြောင်ဝင်းသူအပေါ်မှာမေတ္တာရှိနေပါတယ်အန်ကယ်သဘောတူရင်တင်တော့တဲ့လက်ထပ်ယူပါရစေဒီကိစ္စကလူငယ်ရင်းနဲ့ဆိုင်တာဆိုတော့ကာကရှင်းစင်တော်မေးပါရစေရောတမီးကသဘောတူလက်ခံမယ်ဆိုရင်တော့ဦးအနေနဲ့မောင်ဝင်းစော်ကန့်ကွက်စရာမရှိပါဘူးကောင်းပါပြီကျွန်တော်ဒီတစ်ခါပေးလဲစင်းလာရင်သူ့သဘောမေးပါမယ်လို့ပြောပြီးညနေပိုင်းရောက်ပြီးစကားဝိုင်းသိမ့်ပြီးအိယာရဲရောက်သေးတာဦးထင်းကျော်မှတပြင်းတခြားခြားနဲ့ရှိနေတော့တယ်ဦးထင်းကျော်တို့တားဖာရင်ကုန်ကပြန်ရောက်လာပြီးပိုက်နှစ်ဖုံပါလာပြီမဲ့အစစရရအစဉ်ပြေချုံးမွေးခဲ့တယ်လို့ထင်စရာရှိပြီမဲ့ညောင်ဝင်းသူတရားမျက်နှာမကောင်းတော့တော့အမဖြစ်သူများနှင်းဖြူဟာရှိမိတယ်ညီမလေးနင်းဒီတစ်ခါရင်ကုန်ကပြန်လာခဲ့ရမျက်နှာလည်းမကောင်းဘာဖြစ်ခဲ့လို့လဲမမကိုပြပြဆန်းပြပြရကျမတို့ဒီနေ့ကုန်ရင်ကိုဝင်းစော်နဲ့လက်ထပ်ပေးဖို့နားချနေရဲ့အဲ့ဒါကျမဘယ်လိုလုပ်ရမှာလဲမမရဲ့အမှန်တော့လေကိုဝင်းစော်စီကမဖြစ်မနေကိုညီယူရမယ်ဆိုတဲ့အချိန်ဒီမှာသူကဖေဖေကိုအကြက်ကံပြီးတော့အခွင့်အရေးယူလိုက်တာမမရဲ့အဲ့ဒါတော့ဖေဖေလုံးဝမတရားဒီလိုကိစ္စမျိုးတွေမှာကာကရှင်တို့တော့တာမင်တင်တာပေါ့ဒီတော့ညီမလေးကဘယ်လိုဆုံးဖြတ်မလဲကျမကိုဝင်းစော်ကိုလုပ်ငန်းသဘောရဆက်ဆံတာလွဲလို့သဘောလည်းမကြအောင်ချစ်လည်းမချစ်ဘူးပြီးတော့လက်ထပ်ဖို့လည်းဘလို့မှမဖြစ်နိုင်ဘူးအဲ့ဒါဘလို့လုပ်ရမလဲဒီလောက်လည်းပုံမနေပါနဲ့အချိန်နဲ့လူသေးတာပဲဒီကြားထဲမှာဖေဖေလည်းစိတ်တမျိုးပြောင်းချင်ပြောင်းသွားမှာပေါ့ညီမလေးစံတော့မပါရင်မမအစဉ်ပြေအောင်ကြည့်ပြီးတော့စီစဉ်ပေးမယ်ဟန်မပြတ်တာနဲ့ကြားလားဟုတ်ကဲ့ဒါမဲ့ထိုတဲ့င်းဟာဆက်လေတမာလောကမှာတမဟုတ်ချင်းပြန့်နှံ့သွားလေရောတယ်။ဒီမှာမင်းမြောင်ဝင်းသူတည်းကိုကြားပြီးပြီလား။ပါတယ်လေအေးကျော်။ဒီတစ်ခါတော့သူတို့အသားဖရင်ကုန်သွားတာ။ဟိုကုံတဲ့ဝင်းစော်ဆိုတဲ့လူနဲ့မြောင်ဝင်းသူကိုစိတ်ဆက်လာခဲ့တယ်လို့တည်င်းကြတာ။ကောင်းတာပေါ့ကွာ။သူတို့ချင်းကကုံရီတူတွေပဲ။ဒီကိစ္စကမင်းကြံနေပြီထင်တယ်။ဒီကိစ္စကအမူအရာကြည့်ုံနဲ့တည်တာနိုင်ပါတယ်။မြောင်ဝင်းသူကမာနာကြည့်ရဲဆိုမဲ့မင်းရဲ့အပေါ်မှာတော့တန်ရုံးစင်ရှိနေပုံရတယ်နီမတလဲရီရှောက်တွေးမနေပါနဲ့အေးစော်ရဲ့အလို့ရှင်တဲ့အလို့သမားမို့အစင်ပြောင်ဆက်ဆက်နေရအောင်ကိုလိုရဆွဲတွေးမနေပါနဲ့စိတ်ကူးရင်နာနဲ့လက်တွေကအတော်ကွာပါတယ်အခုတော့မင်းတို့ထင်တယ်လို့မဟုတ်ဘူးဆိုတာရှင်းသွားပြီမဟုတ်လားမဟုတ်ဘူးအဖြေကမင်းထင်တယ်လို့မဟုတ်ဘူးနီမမြောင်ဝင်းသူကဒီကိစ္စကိုသဘောကျမယ်ဆိုရင်ဒီအချိန်မျိုးမှာရှင်မျိုးတက်ကြွနေပါပေါ့အခုအဲ့လိုမဟုတ်ဘူးလေအင်းနဲ့အင်ပြင်းတော်မှာတိတ်မထွက်တော့ဘူးအရင်သူလုပ်တဲ့စည်ရင်းစရာတွေတော့မှမမကြီးပဲဆက်လုပ်ပေးနေတာဟင်မမရောက်မှာငါနဲ့တွေ့ရောမင်းကိုမေးနေသေးတယ်တို့ရီဒီတစ်ခါပေးလဲမထွက်ခင်မင်းသူတို့နဲ့တွေ့ပြီးတော့တတိလေးပါလေမေးလာအောင်နော်ဟာဘာတက်နိုင်မှာလဲအေးကြော်ရဲ့လို့ရေးရွနေမိရဲ့ဒီတစ်ပတ်ဆက်လေတွေပြန်ထွက်တဲ့အခါမှာညီမောင်ကတစ်စင်အေးကြော်ကတစ်စင်ဥပန်ကောင်ကတစ်စင်ဖြစ်လေနီမောမိမိဆက်လျာကျွမ်းကျင်တဲ့အလုပ်သမားအချို့အေးကျော်ဆက်လျာကိုထည့်ပေးလိုက်တယ်။ထိုဆက်လျာလူအချို့ကိုခေါ်ထားလိုက်တယ်။ထိုကစိန်တက်လက်ထက်ကအလုပ်သမားအချို့နီမောဆက်လျာပေါ်ရောက်လာတယ်။နီမောကသူ့ဦးစီးရဲ့ဆက်လျာပေါ်မှာတင်းကျပ်တဲ့စီကံတစ်ခုထုတ်ထားတယ်။ဘိန်းနဲ့အရက်ယူဆောင်လာခွင့်မပြုတဲ့အချက်ပဲဖြစ်လေ။ထိုအချက်ကိုတစ်ဖက်ဆက်လျာရောက်လာတဲ့လူအချို့ကလက်မခံချင်ပေမဲ့တခြားအလုပ်ကူကိုအခက်အခဲရှိရာကြောင့်စုပေးပြီးတော့လိုက်လာကြတယ်။ပြည်လည်ပြန်ရောက်ပြီးအလုတ်ခွင့်ဝင်ကြတော့တချို့ကတိတ်ပြေတနာမရှိပေမဲ့အရက်နဲ့ဘယ်ရောမတုံးရမနေနိုင်တဲ့အလုတ်သမားအချို့မှဒုက္ခတွေ့လေတော့တယ်။အရက်မတောင်းရမနေနိုင်တဲ့တပ်ဦးမှာအချိန်တန်လို့အရက်မတောင်းရတဲ့အခါမှာလက်တုံချီတုံနဲ့ခယုံခင်ဖြစ်လာပြီးတော့မဟန်နိုင်အောင်ဖြစ်လာတယ်။ကျန်တဲ့သူတွေကခံရတယ်ဆိုပေမဲ့အချိန်နဲ့တိတ်မဆူလာပဲအလုတ်ကိုထိန်းလုံနိုင်ကြပေမဲ့အရက်ဆွဲနေတဲ့တပ်ဦးနဲ့ဘိန်းဆွဲနေတဲ့ပိုးထင်တော့ကတော့မဟန်နိုင်အောင်ဖြစ်ပြီးအခြေအနေဆိုးလာတော့တယ်။
အလုံးလာတဲ့အချိန်မှာနေမောင်ကမိမိဖွဲ့ယူလာတဲ့အရက်အနေငယ်ကိုတော့ဥပေးလိုက်တယ်။ရောတော့ဦးမင်းတက်တာပါအောင်ဒါလေးတောက်လိုက်။ဟင်။ဒါအရက်ကျွန်တော်တောက်ခိုင်းတယ်။ဟုတ်လားဆရာ။ကျေးဇူးတင်လိုက်တာဆရာရဲ့။ဟုတ်တယ်အမင်းအတွက်ယူလာတာ။ဒါပေမဲ့မင်းနည်းနည်းပဲတောက်ရမယ်။ဒါပေမဲ့နောက်ပိုင်းမှာတော့တပြေးပြေးမတောက်ပဲနေလို့ရအောင်ကြိုးစားရမယ်။ဟုတ်ပြီလား။စိတ်ချပါဆရာရဲ့။အခုတော့ကျွန်တော်နောင်တရရနေပါပြီ။တပြေးပြေးနဲ့ဒီဘဝကျွတ်အောင်ကျွန်တော်ကြိုးစားပါမယ်။တော့ဦးကနီမောင်ပေးရဲ့အရက်အနေငယ်ကိုတောက်လိုက်ပြီးမှတိတားကြီးပြန်လဲကောင်းမွန်လာပြီးအလုပ်တွေကိုအကျုံမတန်လုပ်ကင်လိုက်လေရဲ့ထို့အတူဖိမဆားရတာကြောင့်အရာခွေလဲနေတဲ့ပိုးထင်ကိုဘေးအနေငယ်ပေးပြီးသုံးစရာချက်ချင်းအသွင်ပြောင်းပြီးအလုပ်ပြန်လုပ်နိုင်တော့တယ်ဒါမဲ့သူတို့မှအစားကောင်းကောင်းမစားနိုင်တာကြောင့်အားမရှိလေရာလိုင်းလို့တဲ့တန်နဲ့တွေ့ရအခါမှာဒရင်တရာဖြစ်နေကြသေးတယ်တကယ်ပိုက်ဆွဲတင်နေစင်မှာလိုင်းရပုတ်လိုက်တာကြောင့်ဆက်လျာလူးသွားပြီးတဦးတယောက်ရေထဲကိုလွင့်ကြပါတယ်အားလုံးမြင်လိုက်ကြပြီမဲ့အလုတ်ကတဖန်နဲ့ပြီးတော့ပင်လဲဆိုတော့လေရုတ်တရက်ဘယ်လိုလုပ်ရမလဲမသိကြောင်ကြည့်နေစင်ပါပဲနေမောင်းကပြပြရအပေါ်အင်းကျူချွတ်ပြီးပင်လဲကိုခုံဆင်းသွားလေတော့တယ်ပင်လဲပြင်မှာတာမန်လှိုင်းလောက်တာရှိပြီးရှိမှကြည်လင်နေရဲဆိုပေမဲ့တဦးကိုတွေ့ဖို့မနှဲလိုက်ရှာရတယ်အတော်ကြတော့မှလိုင်းကြားထဲမှာမြုပ်လိုက်ပေါ်လိုက်ဖြစ်နေတဲ့တဦးကိုမြင်တာကြောင့်ကဲတင်ရလေတယ်ထို့နောက်တင်မဘွားကျူတချောင်းချစီပြီးအပေါ်ပြန်တက်ကြရတယ်။စက်လီပေါ်ရောက်လာတော့ရေမုန်းနဲ့တက်ဦးကိုတော်တော်လေးပြူစုမှအခြေအနေကောင်းလာတော့တယ်။ကျေးဇူးပါပဲဆရာရဲ့ကျွန်တော်မှဆရာပေးရဲ့အသက်ပဲရှိပါတော့တယ်။ကဲမင်းနေသားတလို့နေလိုက်တော့ကျွန်တဲ့အလုပ်တွေကိုထိုးပဲလုပ်လိုက်တော့မယ်။ထို့နောက်လှုပ်ဆရာရှိရာတွေကိုဆက်လှုပ်လေရော်တယ်။ရွာပြောင်းတဲ့အခါမှာတခြားအလုပ်သမားချို့ကနေမောင်းအတွက်စိတ်မကောင်းတာကြောင့်အလို့ရှင်ဥထင်ကျော်ကိုပြန်ပြောပြတယ်။ကျိုးတို့ဆရာနေမောင်ကတော့တကယ်လူပါပဲအရက်သမားဖိန်းသမားတွေဆက်လီပေါ်တင်ခေါ်လာပြီးပင်လယ်ထဲရောက်တော့အရက်နာဖိန်းနာကြပြီးတော့အလုံးမလုံးနိုင်တော့ရှိသမျှအလုပ်တွေကိုသူအားကြီးဝင်လုပ်တော့တာဒီဦးစီးမျိုးတော့မတွေ့ဘူးပါဦးအဲ့လိုပြောတဲ့အခါမှာဦးထင်ကျော်ကမောင်နေမောင်မင်းသိအားမနာနေနဲ့ကိုအားကြီးအနစ်နာခံနေနဲ့အသုံးမတည့်တဲ့လူတွေကိုထုတ်လိုက်ပါလားရရဲ့ဦးအပြောင်းလဲဖြစ်စမို့သူတို့ဒီလိုခံနေရတာပါနောက်ပိုင်းဆိုရင်တော့ကောင်းသွားမှာပါလို့ပြောပြီးဆက်ထားပြီးတော့လာဆောင်လည်းအပြေးဝါထုတ်ပေးလေရာတခြားလေရာပြောင်းလာတဲ့လူသစ်တွေတာနေမောက်အပေါ်နားလည်မှုရှိလာတယ်ဒီဦးစီးမျိုးကတော့ရှားပါတယ်တခြားဆက်လေရာဦးစီးပြီဆိုရင်အလုံးမလုံးနိုင်တာနဲ့ပေလဲကန်ချလိုက်မှတည်ကြတယ်လာစားရဖို့ကလည်းဝေးရောအခုတော့ဖြင့်အဲ့လိုပြောလာကြပေမဲ့နေမောက်အပေါ်ကိုယုံကြည်လေးစားမှုရှိလာကြတယ်တနေ့ခင်အိမ်မို့အိမ်ကိုအေးစော်တရာဆမ်းမစစ်ပုံမစင်ရောက်ချလာတယ်။သူ့လက်ထဲမှာလည်းအထုပ်အပိုးတွေပါလာတယ်။ကိုအေးစော်ကြီးပါလားအထုပ်အပိုးတွေနဲ့ဈေးရပစ္စည်းတွေဝယ်ပြီးတော့ထိုးလာခဲ့တာ။ဦးလေးနဲ့တော်လေးတော့အဖေနဲ့အမေကရွာထဲသွားကြတယ်။ကိစ္စရှိလို့လား။ငါအခုဦးစီးဖြစ်ပြီးနင်းသိလား။အာငါဦးစီးလာစာပထမအဆုပ်ထုတ်လာတာနဲ့ဈေးရဝင်ပြီးတော့အိမ်ကအဖေအမေတွေ့ရောဒီဟာဦးလေးနဲ့တော်လေးတို့တွေ့ပါလက်ဆောင်တွေဝယ်လာတာဟာ။ဖေတို့ကခဏနေပြန်လာမှာပါအင်ပေါ်လာလေးကိုရေကျော်နင်းတယောက်ထဲဖြစ်ပါမလားကျမတော့ရှင်ကိုက်မစားပါဘူးဟွာမဟုတ်ဘူးဖေရလူမြင်တမျိုးထင်တော်မှဆိုလို့ပါအဲ့လူစိုးရင်ဆိုင်ရှင်လဲပြန်ကြည့်ပြန်လေအဖေအမေတို့ပြန်လာမှာပဲတစ်ခေါက်လာခဲ့ပေါ့အဲ့လူတော့မဟုတ်ပါဘူးစောင့်ပါမယ်နင်းအလုပ်မသွားဘူးလားရေတက်တော့မှငားလေးဝင်လာမှာလေအဲ့တော့မှသွားရမှာကိုအေးကျော်ရေတော့ဘယ်တော့မှပေလာရတယ်ပြန်ဝင်လာလဲအကိုနီမောင်တော့ပြန်ရောက်လာပြီလားအေးဟိုအတိုးနဲ့ရှေ့စင်းနောက်စင်မဲ့ဒါတဲ့ငါဦးစီးဖြစ်တာနင့်ကိုနီမောင်ပြောရလားဟုတ်တယ်တခြားရောဘာတွေပြောသွားသည်လဲငါသူ့ကိုပြောခိုင်းတာလေးရှိတယ်ဘာတွေပြောခိုင်းတာလို့လဲကျမနဲ့ပတ်သက်တဲ့အကြောင်းတွေဘာတွေများပြောခိုင်းတာလို့လဲဟိုတခြားတော့မဟုတ်ပါဘူးငါနင့်အပေါ်မှာမြစ်တာရှိနေတဲ့အကြောင်းတစင်ပြောခိုင်းထားတာပါဒါတဲ့နေပါရောကိုအေးကျော်ကကျမအပေါ်မေတ္တာရှိနေအောင်ကိုယ်တိုင်မပြောဘဲဘာလို့တခြားသူပြောခိုင်းရတာလဲ။ငါပြောရမှာကြောက်လို့ဟာ။အင်းလေကျမကိုအေးကျော်ရိုးရိုးတသားခင်မိမဲ့ကိုအေးကျော်ကဒီလိုဖွင့်ပြော်လာရလဲတမျိုးစဉ်းစားရတော့မှာပေါ့။နောက်ပြီးအဖေနဲ့အမေတို့လည်းတာမင်ကြည့်ရအောင်မယ်။အေးဟာအနည်းစရာအခုလိုစကားကြတာငါဝမ်းသာပါတယ်။ငါဒီတစ်ခါတော့ပြလဲပြန်မထွက်ခင်လာခဲ့အောင်မယ်။အဲ့ဒီကြရင်နင်ငါ့ကိုအဖြေပေးလိုက်နော်။โอ้กูเอจัวแหละผ่นเปียวอ่ะจ้ะတော့ပြောကျင်တဲ့အချိန်မှာပြောပြီးအဖြေကြောက်ချက်ချင်းလိုချင်နေတယ်။ကျမစဉ်းစားလို့ရပြောမှာပေါ့
အေးပါဘလို့ဖြစ်မျိုးဝဲရရငါကြည်နေပါတယ်ထိုချိန်မှာခင်အေးမှုအဖေနဲ့အမေတို့ပြန်လာကြတယ်အော်မောင်အေးကြောင့်ရောက်နေတာပါလားမင်းဦးစီးဖြစ်တဲ့တည်ရင်ကြရတယ်ထိုလေးတို့ကဝမ်းသာနေရဟုတ်ကဲ့တော်လေးဒီမှာကျွန်တော်ဦးစီးသားစာပထမဦးဆုံးရတာနဲ့အေးအဖေအမေတို့အတွက်ရောဒေါ်လေးတို့အတွက်ပါလက်ဆောင်တွေဝယ်လာတယ်เอ้ยกวยกูรู้ตะดิเตียชื่ออ่ะเจี๊ยสุดเต็มมาเลยงารู้ว่าเมนอู้ซี่ริบาริผิดโลปวนเม็ดตัวไปโลเราทิ้งเลยอ่ะจนว่าเปบัวยอกๆปวนไม่เม็ดตับป่าวโถเลยเปลี่ยนไล่ป่าวมั้ยเอ๊ะๆเอ๊ะจ๋ออ่ะตูลาได้อถุอโชไปทับไปแล้ววันตาได้หมูยาเนี่ยเปลี่ยนละเลยกูเยป้ายด้วยมากระดงกระนี้ช่องเนี่ยมาสัตว์เหล่ฤตําบันฤชุชักกัดตั้วลาနေจ๋าบะบลุเลยสรเอียยามาชื่อเยเม็ดเต้ลุนสีฤพยาบ่วยจิ้มปะเนี่ยจอกผิดเลยพยาบ่วยก็จิ้มปะနေเซญญาลงบอกกอกปะได้ซบ่วยอัญญ์บ่วยฤบาราจาสีก้าเนี่ยผิดเลยกระดงเนี่ยเอียมาไม่วีล่ะเวชีโตช่องเนี่ยสะตวยทาราจาทูช่องเนี่ยตั้วลาจ๋าพยาบ่วยโหကတော့အမရေတော်ကြီးထင်းပွဲစကန်ကြပြေးထင်းပွဲစကန်တွေဟာလေတမန်တွေနဲ့တဘူးတကလာကြည့်ုံမကအေးရကတော့အနီးတော်မှာရှိကြတဲ့ကြေးရွာတွေကနေလာရောက်ကြည့်လေရစိတ်စိတ်တို့စီကားလာတယ်။ချောင်းတို့တလျှောက်မှာလဲတင်မောဆက်တန်လူတန်တူတန်အော်ဟင်းနှုတ်ဆက်တန်တွေနဲ့စူညံနေတယ်။ခုနှစ်ဖျောက်ပွဲတော်ကတော့ကနေ့ကအများပြလာရောက်ဖြစ်ညာင်းဖြူဟာညမဖြစ်သူညာဝင်းသူတွေဟာစိတ်ပြက်လက်ပြောက်ရှိဖို့ခေါ်လာခဲ့တယ်။ကတော့အေးရောနီမောင်တို့ဆက်လေနဲ့ပဲလာခဲ့ကြလေရထိုးဆက်လေပေါ်မှာအားလုံးစုပြီးရောလိုက်လာကြတယ်နီမောင်ကခင်အိမ်မူပါခေါ်လာတာကြောင့်အေးကျော်အတွက်လည်းအဆင်ပြေသွားတယ်ကတုံချောင်းထဲမှာတော့လေတမန်ရောတင်မော့တွေပါရှုပ်ထွေလာတာကြောင့်ဖြည်းဖြည်းချင်းမောင်းရတယ်ညနေဆောင်မှာအေးရရောရောက်တယ်စိတ်ကတလျှောက်မှာလေတမန်ဆက်လေတွေဆက်ကတ်ထားလေရနေရာလို့မရှိအောင်ကြက်နေရာကြလူကင်းတဲ့နေရာမောင်းသွားပြီးဆက်ကတ်ပြီးရောရွာလမ်းကနေရှုပ်သွားကြလေတယ်ထို့ကားမှာညီမောင်ကခင်အိမ်မူမေးရတယ်။ဟိုတနေ့ကအေးကျော်နင်တို့အိမ်ကိုလာသွားရည်ဆို။ဘာတွေပြောသွားသည်လဲ။ဟုတ်တယ်ကို၊ तू ကတော့ပြောချင်တာပြောသွားတာပေါ့။နင်ကရောဘယ်လိုစဉ်းစားတာလဲ။ तू ကနင်ကိုမြင့်တာရှိနေတဲ့အကြောင်းဖွင့်ပြောသွားတာမဟုတ်လား။ဟိုအဲ့ဒီကိစ္စကဘဝနဲ့ရင်မြစဉ်းစားရတာဆိုတော့အဖေကလွယ်လွယ်နဲ့တော့ဖះနိုင်မှာမလဲအကိုရဲ့။ဒါတော့ကျွန်မတည်င်းတစ်ခုကြာရတယ်။ဒီနေ့ကောင်ရဲ့မမမြောင်ဝင်သူတည်းရရှင်ကောကသူနဲ့လက်ထပ်တော်မယ်ဆို။အေးဟုတ်မှာပေါ့။အဲ့ဒီတင်ကြတော့အကိုဘလို့ခန်းစားရလဲ။ငါဘလို့ခန်းစားရမှာလဲ။သူနဲ့ငါနဲ့ကပါဆိုင်လာမယ်လို့။ဒါမဲ့ဘေးကပြောနေကြတာတော့မမမြောင်ဝင်သူကအကိုသဘောကျနေဆိုလားပဲ။အထင်ဆိုတာစိတ်တလောက်ထင်လို့ရတာပဲ။လက်တွေ့အခြေအနေကတော့ထင်သလိုဖြစ်ချင်မှဖြစ်မှာပေါ့။ဒါမဲ့ကျမသိတာတော့ဘာပဲဖြစ်ဖြစ်အခုရင်ထဲမှာတကူခန်းစားနေရတယ်ဆိုတော့သိကြတယ်။နေအဲ့လောက်တော့လူကဲခက်ကောင်းနေလေအေးကျော်အပေါ်မှာဘလို့မြင်လဲပြောပါအောင်။ तू ကျမအပေါ်မှာတကယ်မေတ္တာရှိရယ်ဆိုတာသိပါတယ်။အမှန်တမ်းပြောရရင် तू ကသာကျမအပေါ်မှာမေတ္တာရှိနေဆိုပေမဲ့ तू ဖွင့်မပြောခင်အထိကျမမှ तू စိတ်ဝင်စားတာ။ तू ဘက်ကဖွင့်ပြောလာတော့မှအခုစပြီးစဉ်းစားရမှာ။ဒီလောက်ကလေးတော့သိခံရမှာပေါ့။တကယ်ဆိုရင်ကျမအတင်းနှလုံးကသူ့အတွက်ဘာမှစိတ်သိမဖြစ်သေးဘူး။ကဲတော်ပါခင်အေးမို့ရင်နင်းနဲ့စကားဖတ်ပြန်ပြောလဲငါနိုင်မှာမဟုတ်တော့ပါဘူး။လာလာရှေ့ရလူတွေမြင်အောင်တွားရအောင်။နောက်တစ်ချိန်ပေလက်ထွက်ကနေရဲ့အခါမှာဥထင်ကျော်ကတော့ဦးတို့ဘိုးထင်တို့လူလဲပြစ်ဖို့ညီမကိုပြောလေရ။ညီမကမလဲတော့ပါဘူး။သူတို့လည်းနောက်တရပြီးရောစင်ကျင်တက်တက်လောက်စင်ကျင်နိုင်ပြီဆိုတော့ဒီလိုပဲထိမ့်သွင်းသွားပါမယ်။သူတို့ပြစ်ပယ်လိုက်ရင်ဘဝပြတ်သွားလိမ့်မယ်ဦးအကျိုးအကြောင်းပြောပြီးဆက်ခေါ်ဖို့ပြင်နေတယ်အဲ့လိုစီစဉ်နေချိန်မှာခီးထွက်ကနေတဦးဟာထူးဆန်းတဲ့စကားတစ်ခုပြောလေတယ်ဆရာကကျွန်တော်ရဲ့အသက်တခင်လည်းဖြစ်ကျေးဇူးရှင်လည်းဖြစ်တော့ကျွန်တော်ပြောချင်ရှိတာပြောပါတော့မယ်ကိုထိုးရှင်တို့ရုံမာခဲ့တဲ့အကြောင်းတွေပါဘလို့ရုံမာခဲ့တာလဲပြောပါဦးအခုနှစ်ပိုင်းတွင်မှာသူတို့စစ်လေနေစင်ဟာငါအရာနေတယ်ဆိုတာတခြားမဟုတ်ပါဘူးသူကရရင်ငါတွေကိုပြည်လဲထဲမှာတခြားကုန်တယ်ကိုခွဲရောက်ထားလို့ပါကျွန်တော်ဆက်လီပေါ်မှာပါနေရလို့ပါသူ့လို့တည်းများအားလုံးသိတယ်တော်တော်ရုံမှကြတာပဲဒါရင်မကတည်ပါဘူးတလောကသူတို့ဆက်လီနဲ့ဆင်ချုပ်တိုက်ပြီးအခုခံရတာယူအတာမဟုတ်ပါဘူးဆက်လီပေါ်ကအလုတမားနဲ့မရေးမိအောင်လို့ပိုက်တွေချတာပဲတခြားဆက်လီတွေကိုလာဆွဲယူခိုင်းတာပါ
ရုပ်တရှိအောင်နောက်ကလိုက်ပေမဲ့မရတော့ပါဘူး။အဲ့ဒီပိုက်လာခွေးလူတွေကသူတို့နဲ့အဆက်အသွယ်ရှိတဲ့လူတွေပါ။ကျွန်တော်ပြောတာမယုံရင်ဘိုးထင်ကိုမေးကြည့်ပါ။တခြားအလုပ်သမားတွေကိုလည်းမေးကြည့်ပါ။ညီမောင်လည်းအလုပ်သမားအချို့ခေါ်မေးကြည့်တော့မှအမှန်တိုင်းဖွင့်ပြောပြတယ်။ဒီလိုဆိုရင်တော့စကမ်းသွားပြီးတော့တိုင်ကျပေးအမှုဖွင့်ရမယ်။ဒီကောင်တွေကျူးလွန်သွားတဲ့အမှုတွေကနည်းရမှာမဟုတ်တာ။ခိုးမှုရောလူရက်မှုရောလူတက်မှုပါဆိုတော့တက်ဆိုင်ရအကြောင်းကြားရမယ်။ကတုံကနိစကံကိုထွားပြီးတော့တိုင်ကျဖွင့်ကြလေတယ်။စကံကိုဥထင်ကျော်ကိုရိုင်းလိုက်လာတယ်။စကံမှုဥမြင့်အောင်မှာအသက်40ကျော်ရှိပြီးတွက်လက်ဖြစ်လက်သူဖြစ်လေရဲ့။ဒီကိစ္စအမှုမှအမြင်ဆုံးပေါ်အောင်ကြိုးစားပေးပါမယ်။ကျွန်တော်တို့ဒီမှာရှိတဲ့အင်အားနဲ့မလုံလောက်ရင်ပူကလေးမျိုးနဲ့ဖျားပုံမျိုးစကံမှာရှိတဲ့အင်အားတွေနဲ့ပူပေါင်းပြီးတော့ဖောက်ထုတ်ပေးပါမယ်။အဲနောက်ပြီးခင်ဗျားတို့ကလည်းတည်င်းတွင်အကြောင်းကြပါ။ကျွန်တော်တို့အဖွဲ့နဲ့ပူပေါင်းပြီးတော့စောင့်ရဲပေးကြပါ။စိတ်ချပါစကံမူကဲဒီလိုဆိုရင်ကျွန်တော်တို့ဖြစ်စဉ်လေးတွေအသေးစိတ်ပြောပြပါအောင်မျက်မြင်ကြုံတွေ့ခဲ့ရတဲ့အလုပ်သမားတွေကသူတို့တွေ့ကြုံခဲ့ရတာတွေကိုအသေးအသေးပြောပြကြလေတယ်ထို့နောက်စကံမူကကဲဘာမှစိတ်မပူချနဲ့အမှန်တရားဆိုတာကြာရှည်ဖုံးခွက်လို့မရပါဘူးအနည်းနဲ့အမြန်တနေ့ကြာရင်တော့အဖြေမှန်ပေါ်လာမှာပါတရားခန့်ဆိုတာဥပဒေစခွင့်ကပြေးမလွတ်နိုင်ပါဘူးစကမ်းမှာတိုင်ကျဖွင့်လာပြီးတော့ဦးထင်ကျော်တို့အိမ်ပြန်ရောက်တဲ့အခါမှာအလုသမားတယောက်ကညီမကိုတတိပေးပြန်တယ်။ကိုညီမပင်လယ်ထွက်တဲ့အခါမှာခိုင်းထက်တော့တတိဝရိယာထားပါထွက်သွားတဲ့ထုံးရှင်တဲ့စိန်ထန်တို့ကမကျေနပ်ကြဘူး။ဒါကြောင့်ခမရဲ့စစ်လေပျက်စီးရပျက်စီးချောင်းနဲ့ခမရောက်တက်ဖို့စူးစားကြလိမ့်မယ်။အခုလိုတတိပေးရကျေးဇူးတင်ပါတယ်ကွာ။ထိုစကားကြတော့ဦးပန့်ကအေးကြော့အပါဝင်မိမိမိတ်ဆွေတွေနဲ့တာမင်ရတော့တယ်ညီမအခုမင်းမအန်ဒီရီရှိနေပြီဆိုတော့ခိုင်းတော့စက်လေးတစ်စင်းနဲ့တစ်စင်းအဝေးမှမနေပဲတယောက်အကြောင်းရှင်တယောက်ကဝိုင်းကူလို့ရမနီးမွေးမှလုကြရင်ကောင်းမယ်ထင်တယ်ဒီလောက်လဲစိတ်မပူချပါနဲ့ဒါမဲ့အရေးအကြောင်းပေါ်လာပြီဆိုတော့ခိုင်းတက်တော့သတိဝရိယထားပြီးလုကြတာပေါ့ညီမတို့အတွက်လိုအပ်တဲ့ငွေနဲ့ပြည့်စုံထုတ်ပေးရင်ညောင်ဝင်းသူနဲ့တွေ့တော့ကိုညီမအဖေတို့ကတင်းကြတာစိတ်မကောင်းပါဘူးပြီးတော့ပင်လက်ထွက်တဲ့အခါမှာသတိဝရိယထားပြီးတော့လုပ်ကြပါနော်ညီမအဖေကိုထွန်းရှင်တော့အယံမှုအောင်တိုက်ပြီးပေးလဲတွန်းချခံရပြီးတော့တက်တဲဆိုတဲ့တင်ကြတော့မြောင်ဝင်းသူကစိတ်မကောင်းဖြစ်နေမိရဲ့မောင်နေမောင်မင်းဒီတစ်ခါတော့ပင်လက်ပြန်အောင်လာရင်မမကြီးမင်းနဲ့တတ်မင်ဆက်ရှိရဲ့လို့မြန်နှင်းပြူကအခန်းထဲထွက်လာပြီးတော့ပြောလေတယ်ဟုတ်ကဲ့မမကြီးဒီလိုဆိုရင်ကျွန်တော်သွားတော့မယ်အေးအေးပင်လယ်မှာသတိဝရိယထားပြီးတော့အလုပ်လုပ်ကြနော်စိတ်ချပါလို့ပြောပြီးတော့ထွက်လာခဲ့လေရဲ့ပင်လယ်ပြန်ရောက်တော့လည်းအကြောင်းရှိရင်တစင်းတစင်းကူညီပေးနိုင်မို့မြင်လောက်တဲ့နေရာမှာအလုပ်လုပ်ကြလေရဲ့တညညီမောင်တို့ဆက်လေးကပိုက်ချထားစဉ်မီးရောင်မရှိတဲ့ဆက်လေးတစင်းကအချိန်နဲ့မောင်းဝင်လာပြီးပိုက်အပေါ်ကဖျက်ပြီးချုပ်တိုက်ပြီးဆွဲယူလေရဲ့ညီမောင်တို့ကမိမိတို့ပိုက်တွေချုပ်တိုက်ခံရတာတီးလိုက်တာနဲ့ထိုဆက်လေးနာကိုပန်းလိုက်တယ်ပိုက်ခိုးတဲ့ဆက်လေးမှာပိုက်တက်လန့်နဲ့မို့အရှင်မရပဲရှိနေစဉ်မိသွားလေတယ်အနားရောက်တဲ့အခါမှာထိုးဆက်လေးကတနက်နဲ့လန့်ပြစ်တယ်တနက်တန်သိမ့်မများပဲတနက်တလက်နှစ်လက်လောက်နဲ့ခြောက်လက်ပြစ်ခတ်နေမယ်ရိပ်မိရကြဆက်ရှင်ကိုမလျှော့ပဲတရက်ကျန်းမောင်းလိုက်လေရာမိနုမိခင်ဖြစ်လာတော့တယ်မိမောင်တို့ထိန်တဲ့အတိုင်းပဲသူတို့မှလက်နဲ့ရသိမ့်မများတာကြောင့်ခက်ကြဲကြဲပြစ်နေရနေမလုံမန်းတည့်တဲ့အခါမှာပိုက်ကျိုးကိုဖျက်တော့ပြစ်ပြီးတော့အလုံးမောင်ပြေကိုကြိုးစားလေတယ်။ပိုက်ကောင်းကျိုးတွေမှာနိုင်လုံပိုက်ကျိုးလုံးတွေဖြစ်တာတကြား။ရှီအောက်ကအလွယ်တကူဆွဲတင်ပုံမလဲရကြ။ညီမောင်တို့ဆက်လေရနှီးလာတယ်။ထို့အချိန်မှာတနက်တန်ကြတာကြောင့်မနီးမွေးမှရှိနေကြတဲ့ဥပန့်ကောင်းနဲ့အေးကျော်တို့ဆက်လေနဲ့ဆက်ရလဲဆက်လိုက်မိဖွင့်ပြီးမောင်းလာပြီ။ညီမောင်ကပိုက်ခိုးတဲ့ဆက်လေရှီရကိုဘေးဘက်ကပန်းဝင်သွားပြီး၎င်းဆက်လေဦးနဲ့ဘေးကိုဝင်တိုက်ချလိုက်တယ်။ကျေလောင်နဲ့တိုက်ခိုက်တဲ့နဲ့တူတစ်ဖက်ဆက်လေးမှာတစ်ဖက်ကိုစောင်းသွားတယ်။အချိန်နဲ့ဆောက်တိုက်လိုက်တာကြောင့်ဆက်လေးဖေးရှိဖောင်းနဲ့ပြင်ချက်တွေကျိုးပဲပေါက်ပြဲသွားလေတယ်။ညီမကအနောက်ဖက်ကိုပြန်ဆုပ်ပြီးနောက်တစ်ချိန်ဝင်တိုက်ပြန်တယ်။ဒီတစ်ချိန်တော့ဆက်လေးမှာတစ်ဖက်ကိုတိတိုင်စောင်းသွားပြီးတနက်တန်တွေလည်းပျောက်သွားလေတယ်။ထို့အချိန်မှာအေးကျော်နဲ့ဥပန်ကောင်းတို့ဆက်လေးနဲ့ဆင်ဝင်ရောက်လာပြီးပောက်ဝိုင်းထားလိုက်တယ်။နောက်တစ်ချိန်ထပ်တိုက်ခံရရင်ဆက်လေးကွဲပြီးနေမြုပ်တော့မှာသိတာကြပိုက်တကူဆက်လေးမှာဆက်ရှင်ရှော့ချပေးလိုက်တော့တယ်ကပလီပင်လဲပြင်တွေးရှိကျုံတကျုံရဲ့ခွေထဲမှာဆက်လေးနှစ်စင်းရှင်ရက်ထားလေရဲ့
ထိုကျွန်းပေါ်မှာတတော်အုပ်တွေရှိပြီးကန်းစီပတ်လယ်မှာကြောက်ဆောင်လေးပေါ်လာတယ်ထိုကျွန်းတော့ဝိုင်မှာငမဲမျိုးစုံတို့ပျော်စံကြက်ဆာရနေရာလေးဖြစ်လေထိုကျွန်းကိုပင်လယ်ပြင်မှာမုန်တိုင်းမိပြီးအရေးပေါ်လာရောက်ခုနာကြတယ်ဆက်လီတချို့ရလွယ်ပြီးတခြားတော့ဘသူမှမလာကြအခုထိုကျွန်းရဲ့ခလိုင်ကွေ့တယ်မှာဆက်လီနှစင်ရှင်မီဆက်ကတ်ထားလေးတယ်ထိုဆက်လီနှစင်မှာငါးဖက်ဆက်လီတွေဟုတ်ပုံမ
နဲ့လူတွေရှိနေတယ်။ဆက်လက်တစဉ်အခန်းတစ်ခန်းနဲ့မှာတော့လူနည်းအောင်အရက်တဝင်စကားပြောနေကြတယ်။တယောက်ကထိုဆက်လက်နှစ်စင်းစလုံးရဲ့လက်ထောက်ကောင်းဆောင်တတ်နိုင်ဖြစ်ပြီးကြံတယောက်ကတော့ဥထင်ကျော်စီကအလုပ်ထုတ်လိုက်တာကြောင့်ထွက်ပြေးလာတယ်။ထွန်းရှင်ဖြစ်လေ။ဘလို့လဲကိုထွန်းရှင်ခမည်းလူကောင်းဆောင်သွားတဲ့ဆက်လက်ကအခုထိပြန်မရောက်လာသေးပါလား။အချိန်နဲ့ကောင်းရင်လားမသိဘူး။တန်နိုင်ကတော့လက်စားအရက်ခွက်ကိုပြန်ချပြီးမေးလိုက်တယ်။စိတ်ချရပါတယ်ကိုတန်နိုင်ရဲ့စင်တန်းကဝိုင်းဆက်လေးဥစီပဲဒီလောက်တော့မညံ့ပါဘူး။သူတို့ကြာနေရအခက်အခဲတစ်ခုရှိလို့ဖြစ်ပါလိမ့်မယ်။ပြောမဲ့တာပြောရတာခမည်းတော်ကအလုတ်ကထွက်လာတယ်ဆိုပေမဲ့ခမည်းတော်နဲ့အတူတွဲလို့တဲ့အလုတ်သမားတွေကအားလုံးကြံနေကြတာ။အဲ့ဒီကတယောက်မဟုတ်တယောက်ကခမည်းတော်လုတ်ခဲ့ပုံမျိုးမပြောဘူးလို့မပြောနိုင်ဘူးလေ။ပြောမှသေးကြတယ်။အခုလောက်ဆိုရင်အမရှိတဲ့သူတွေကတိလောက်ရောပေါ့တင်းရင်လည်းတိပစီရောဗျာကျုပ်တို့လည်းတသက်ရွာပြင်ရဲတော့မှမဟုတ်တာဒါပဲတကယ်တမ်းပြောရရင်ခမည်းတော်စီကကောင်းမှုအတွက်လှုပ်ပေးခဲ့ရတာပဲကဲကဲအဲ့ဒါကြီးကထားဟိုဆက်လေးပြန်မြောက်လာလို့ဆိုရင်ကျုပ်တို့ဘယ်လိုလုပ်မလဲဆရာတို့ရောက်မလာရင်တခုခုလုပ်မှဖြစ်မယ်ဒီညဆောက်ကြည့်လို့မှပြန်မလာရင်ကျုပ်တို့လိုက်သွားပါမယ်လို့တမ်းမင်ကြတယ်နောက်တရနေ့ရကြတဲ့အခါမှာကတုံကနိကိုဝင်းစော်လိုဆက်လေးရောက်လာတယ်။ဝင်းစော်လိုရောက်လာတယ်လို့တတင်းကြလိုက်တာနဲ့မြောင်ဝင်းသူမှာမျက်စိမျက်နှာပြက်သွားတော့တယ်။ဥထင်ကျော်ကတော့လူကြီးပီပီဟန်မပြက်ဆက်ဆန်လေးရယ်။ဘလို့လဲအင်ကဲကျွန်တော်ကူညီပေးလိုက်တဲ့ပိုက်တွေနဲ့အလုပ်လုပ်ရတာအဆင်ပြေတယ်မလား။ပြေးပါတယ်မောင်ဝင်းစော်။ဒါကြောင့်ဒီနေ့ကော်ရင်တော့မောင်ဝင်းစော်ကိုပေးဆက်ရှိရတယ်။အားလုံးပေးနိုင်အောင်လို့တော့စူးစမ်းနေရတာပါပဲ။ဒီလောက်လည်းအရေးတကြီးမလို့ပါဘူးလေ။ကျွန်တော်တို့ကမကြခင်နှစ်အိတ်တန်ရေဖြစ်တော့မှာပဲ။သူစီဘကိုစီဘခွဲစီရအောင်လို့မမထင်ဘူးဝင်းစော်ရောက်လာပြီဆိုကြတဲ့အမြောင်ဝင်းသူမှာတက်နိုင်တဲ့များမတွေ့အောင်ရှောင်နေလေတော်ရုံအလုပ်တွေကိုညာနှင်းဖြူနေပဲလွှဲထားတယ်မလွှဲတာလို့တွေ့တဲ့အခါမှာဝင်းစော်ဟာညာလေးကြည့်ရတာတမျိုးပဲဒီတစ်ခေါက်လာတာကိုရှောင်ပဲပဲလုပ်နေတယ်လို့ပဲကျမနေမကောင်းလို့ပါကိုဝင်းစော်အလုပ်ကိစ္စတွေမမှိုင်နဲ့လို့ပါကျမနနာနေနေနေချင်းလို့ပါညာလေးကြည့်ရတာတကယ်ကိုအားမရစေရပဲဒီမှာထားရတာတော့စိတ်မချသလိုဖြစ်နေပြီကျမမိဘနဲ့ဒီမှာတသက်လုံးနေလာတာဘာမှစိတ်ပူစရာမလိုပါဘူးကိုဝင်းစောဒီလိုလဲဘယ်ဟုတ်ပါမလဲတနေ့ကျရင်ညာလေးကကိုပိုင်ရတော့မယ်ဇနီးလောင်းမယ်ဒီလောက်တော့စိုးရိမ်ပိုင်ခွင့်ရှိတာပေါ့မင်းနဲ့ကိုနဲ့ကမင်းအဖြစ်ကိုယ်ကသဘောကျောက်ခွင့်ပြုလို့စိတ်ဆက်ကြောင်းလန့်တော့ပြီးပြီလေအဲ့ဒါလဲကျမသဘောမပါပဲနဲ့ဖေဖေစီစဉ်ခဲ့တာပါကျမတဘောကတော့ဘဝနဲ့ရင်းရမယ်အိမ်တော်ရဲ့ကိစ္စကိုချက်ချင်းမဆုံးဖြတ်ချင်သေးဘူးအဲ့လောက်တော့အရှင်ကျမကိုနားလည်ပြီပါဒီလိုဆိုရင်မင်းတို့ကအသားဖားနဲ့အကွက်ချပြီးတော့မလိမ့်တပတ်လုတ်ခဲ့တာပေါ့တမီးကိုဖန်ပြပြီးတော့မင်းအဖေကငါ့စီရပစ္စည်းတွေရအောင်လုတ်ခဲ့တာပေါ့ရှင်ပါစကားပြောရလဲဝင်းစော်ပါနှစ်ဖက်စလုံးပူထူသွားတယ်မင်းကငါအတောင်းအောင်လို့တော့တခုခုတော့ပြန်ပေးဆက်ရမှာပေါ့လို့ပြောပြီးအရှိ့ကိုတိုးဝင်လွားစင်မှာအိမ်ပွားဝကိုလူတယောက်ယောက်လာတယ်။နှီးမောင်းမဲတွေ့ရတယ်။မင်းတို့တခုခုလောက်တာရောငါဒီတိုင်းကြည့်နေမှာမဟုတ်ဘူးဝင်းစော်။မင်းကဘာတူလဲ။ငါနာမည်နှီးမောင်းတိဝါလုံးကတော့လက်ဖြောက်စလုတ်တမနှီးမောင်းလို့ခေါ်ကြတယ်။မင်းကဒီအိမ်ရဲ့အလုပ်တမပဲ။ဘာဆိုင်လို့ဝင်းရှုပ်တာလဲ။ညောင်ဝင်းသူကငါရဲ့ချစ်သူပဲ။သူနဲ့ပတ်သက်တဲ့ကိစ္စမှန်တယ်များသူရှိရရက်ပေးရလိမ့်မယ်။哦ဒီလိုတွေးကြသေးတာပေါ့နေမောင်လဲညဝင်းသူတက်စိုးရိမ်ပြီးတော့အထဲဝင်လာတယ်အနားရောက်တဲ့အခါမှာဝင်းစော်ကလက်ထက်ရတာနဲ့ခုတ်ဖို့ဟန်ပြင်လိုက်စင်ပါပဲဥထင်ကျော်တို့ရောက်လာကြတယ်တခြားအလုပ်သမားတွေလည်းရောက်လာတာကြောင့်မကြည်မနက်နဲ့ဝင်းစော်ကထောက်ပစ်ချလိုက်ပြီးအပြင်ကိုထွက်သွားတယ်ခဏကြာတော့စိတ်ကဲကမောင်းထွက်သွားတဲ့ဆက်လေတန်ကိုကြားလိုက်ရတယ်ထို့အခါမှာဥထင်ကျော်ကအခြေအနေကိုမေးတယ်အချင်းနေဘလို့လဲမောင်နေမှာဖမ်းမိလာတဲ့ဆက်လေးပေါ်မှာစိန်တန်းပါတယ်ဦးစကမ်းမှုကိုမြင့်အောင်လို့ကစစ်တော့သူကအကုန်ဖွင့်ပြောတယ်သူတို့နဲ့အဆက်အသွယ်ရှိတာဘယ်သူတွေလဲ
တခြားသူမဟုတ်ပါဘူးစစောထွက်သွားတယ်ဝင်းစော့ပါပဲထွန်းရှင်နဲ့စိန်တန်တို့ကအရင်ကတည်းကဝင်းစော့နဲ့ဆက်သွယ်ရှိကြတယ်ရတဲ့ကုန်တွေကိုတဝက်ခွဲပြီးရောက်ခဲ့တာကိုအဖေကသိတော့ထွန်းရှင်ကအဖေကိုဥပဒံမြင်နဲ့တပ်ပြစ်လိုက်တာတိတက်ရုံမှာတော့ရှိပါသေးတယ်ဝင်းစော့ကမြောင်ဝင်းသူသဘောကျနေရောရောက်ဖို့ကြံစည်တဲ့အခါမှာထွန်းရှင်နဲ့စိန်တန်တို့နဲ့တိုင်ပင်ပြီးပိုက်တွေကိုချုပ်တိုက်ခံရတယ်လို့လည်းအပြောက်ရှင်လိုက်ကြတာဦးတို့အခက်အခဲရှိလာရင်မပြစ်မနေသူ့စီလာမမှန်သေးတော့ရန်ကောပြန်ဆောင်နေရအဲ့ဒီပိုက်နှစ်ဖုံကမမီအောင်ပြင်ပြီးတော့ပြန်ပေးလိုက်တာပါ။အော်ငါပိုက်ကိုခိုးပြီးတော့ငါ့ကိုပြန်ရောက်လိုက်တာ哦ဝင်းစော်ကအကြံကြီးရဲ့သူဆိုတော့အလုံးလုံးရဲ့အကွက်ချပေးလို့နေရှိရဲ့ဒီနည်းနဲ့မြောင်ဝင်းသူရအောင်ကြံစီခဲ့တာပဲရဲဆက်ပါပဲဒီလိုမှန်းသာသိရင်ငါသမီးလေးစိတ်မချမ်းသာအောင်မလုပ်ခဲ့ပါဘူးစိန်တန်းနဲ့ထွန်းရှင်တို့ကသူ့စီရောက်သွားတော့ဒီအမျိုးမျိုးတော်မီဥရဲစီးပွားရေးပြည့်စီအောင်လုပ်ပြီးသူ့အောက်ကိုရအောင်လုပ်ခဲ့တာပါအခုစိန်တန်းကိုပြန်မိလိုက်တော့အဖေကရှင်းသွားပြီပေါ့ဒီလိုဆိုရင်စကမ်းမှုကိုမြင့်အောင်ပါတစ်ဆင်ရန်ကွားအိမ်ကိုလိုက်သွားရင်မကောင်းလားဝင်းစော်ကလူလဲဆိုတော့ရန်ကွားအိမ်ခန့်ကလည်းနှင်းချုံနဲ့ငားထားတာပါသူ့စီးနေတဲ့ဆက်လီတွေကလည်းနှင်းချုံနဲ့ငားစီနေတာပါကံကောင်းတာညောင်ဝင်းသူတရားသူ့လက်ထဲမရောက်ခင်အချိန်မီလိုက်တာပဲဟုတ်တာပေါ့ကွယ်ကျုပ်သမီးလေးကံကောင်းတာပေါ့မောင်းဝင်လူရုံးမှာလက်ထဲမှာရေတိမ်နေရတော့မှာဖိုခါဘေးနားမှာရှိနေအေးကျော်ဟာမင်းကသူ့တရားခမ်းမသိရနဲ့စစကဘာလို့တခါလည်းမဖမ်းထားလိုက်တာလဲအခုနေသူ့ကိုဖမ်းရင်တော့ရတာပေါ့နောက်မှကြံတဲ့သူတွေလွတ်သွားမှာပေါ့အားလုံးမိအောင်လို့သူ့ကိုကြိုးရှိရှိနဲ့လွတ်ပေးလိုက်တာကောင်းတာပေါ့ကွာလူရုံးမာရင်းနဲ့ပြေးလဲပြင်မှာတပွဲတလန်းတော့တွေ့ရအောင်ပါပေါ့ငါလည်းငါအဖေကိုတတ်တတ်တရားခံမတွေ့တရအောင်ရှာပြီးလက်စားချေအောင်ပါကွာသူတို့စတဲ့ချတဲ့နေရာစူးစမ်းလို့ရပြီလားသိရပြီနာကွန်တစ်ကျုံနဲ့မင်းမွေးမှာရှိရဲကျုံတစ်ကျုံမှာစကန်းချတာတဲ့စကန်းမှုဥမြောင်နဲ့တာမင်ပြီးတော့သူပြောတဲ့အစီအစဉ်တိုင်းလုပ်ကြတာပေါ့သူတာမင်ပြီးလူစုခွဲလိုက်ကြလေတဲ့ညအမောင်တို့လာရအောင်ဖြုတ်ခွင်းပြီးလောကမြေပြင်ပေါ်အလင်းအောင်တွေဖြာဆင်းကြနေတယ်။တကူးလာရောက်ပြီးမှမိုးလေကင်းစင်နေရဆိုပေမဲ့ကောင်းကင်ပေါ်မှာတော့မိုးရိပ်တွေတိမ်မှုတိမ်မဲတွေကကောင်းကင်ပြင်အနှံ့ရှိနေတယ်။ဒီရက်တော့မှမို့တောင်လေကမြူလာတယ်လို့ကန်စကူပြေးတက်လာတဲ့လိုင်းပုတ်တန်လေးကိုကြားရတယ်။နေမောင်သူထိုင်နေနေရာနဲ့မြင်နေရတဲ့ပေးလေရှုခင်ကိုမျှော်ကြည့်ရင်အတွေ့ကောင်းနေရဲ့သူ့အတွေ့ရဲ့မှာညောင်ဝင်းသူနဲ့ပတ်သက်တာတွေကတခုတခုပေါ်နေလေရဲ့မတူညီတဲ့အခြေအနေအရရတူညီမျှချင်းပြုလုပ်ပြီးရမယ်ဆိုရင်တော့ရင်ထဲမှာရှိတဲ့ခံစားမှုအတိုင်းဖွင့်ပြောပြမယ်လို့ထင်မိရဲ့တကယ်တော့ရင်ထဲကအချက်ကိုဘလို့အရာနဲ့မှအစားတို့မရမှန်းတော့သိတယ်တကယ်ခင်အေးမှုပြောသွားတယ်လို့နှလုံးသားအဆင်သင့်မဖြစ်သေးဘူးလို့ပြောလို့မရပါပဲတကယ်ဆိုရင်ရင်ထဲကမျောလင်းမှုတွေတော့ဥပိ္ပခပြုလို့မရပဲအလောအားနေချိန်မှာသူမနဲ့ပတ်သက်တာတွေကိုတွေးနေရတာကိုစိတ်အစာပြေတဲ့အလုပ်လို့မျောလင်းတောင်းတနေမိရဲ့ဒါကြောင့်မြောင်ဝင်းသူကသူ့ရဲ့အသင်နှလုံးနဲ့ပတ်သက်လာရင်အလိုအဆုံးအရာလို့အလိုလိုသိနေမိရဲ့တယောက်တည်းအတွေ့ကောင်းနေနေမှာကအုံတော်ရဖျက်လျှောက်လာတဲ့တည်တံတစ်ခုကိုတတိမပြုမိသူ့တည်တံကသူ့ရှိရာကိုလျှောက်လာလေရာအနားရောက်လာတော့မှလေနဲ့အတူပါလာတဲ့ကိုသိန်းနဲ့လေးကြောင့်အံ့ဩသွားတယ်နောက်တော့မှရောင်းနေသူမှာညာဝင်းသူဖြစ်မှန်းသိလိုက်ရတယ်။ရောင်းနေရကြပြီလား။ညာဦးပိုင်းလောက်ကပါပဲ။ညာဝင်းသူကကျွန်တော်ပြောချက်ရှိလို့ဒီနေရာမှာစောင့်နေပါလို့မိုက်ရမာတာနဲ့လာစောင့်နေရ။မေးစရာလေးရှိလို့ပါ။ဝင်းစုံရှိမှပြောလိုက်တဲ့စကားကိုနေမောင်ရင်ထဲလာတဲ့စကားအမှန်ပဲလား။ဒီလိုစကားမျိုးကိုရင်ထဲမှာပါပဲနဲ့အမတ်တမဲအလွဲတကူပြောမယ်လို့ထင်နေလို့လားအဲ့လိုတော့မထင်ပါဘူးဒါပေမဲ့မမျောလင့်မဲ့ကြားလိုက်ရလို့အံ့ဩနေမိလို့ပါရင်ထဲကခံစားချက်ဆိုတာဖွင့်ပြောမှသိရတဲ့မပြောရသေးတာပိုကောင်းနေထင်လို့ပါမပေးဘဲနဲ့လက်ခံမှုကြောက်လဲတန်မိုးရှိပါမလားဦးရင်ထဲကခံစားမှုအခုလို့နားလဲပေးရကျေးဇူးတင်ပါတယ်ဒါပေမဲ့ပူဝါချင်းကမတူတော့ဒီလောက်နဲ့ပဲတင်နေရမယ်ထင်တယ်တကယ်ချစ်ကြတဲ့သူတွေကြားထဲမှာအစဉ်အတန်ချမ်းသာမှုတွေရှိသေးလို့လားလောကမှာမေတ္တာစင်မေတ္တာမတတ်ပို့ပြီးတော့
အရေးကြီးရမရှိဘူးလို့ကျွန်မထင်တယ်ကိုယ့်ရင်ထဲမှာမြစ်တာကိုမျောင်းဝင်းသူမြင်တာတယ်မဟုတ်လားကျွန်မရင်ထဲခံစားမှုလည်းအခုတော့ကိုနေမှာသိပြီမလားသိပါပဲကြားထဲမှာခြားနာနေတဲ့အစ်စ်တန်းတွေသွားဖိလိုက်ရင်ကိုလိုနီယောအဖို့ကြည်နူးစရာကောင်းတဲ့ဘဝတစ်ခုကိုရှောင်ရတော့မှာပေါ့နော်အဲ့လိုဆိုရင်ကျွန်မဘဝအတွက်အတိတ်ပဲရှိသွားပြီပေါ့နော်မြောင်ဝင်းသူဘဝအဆက်ဆက်ရရပြည့်စုံမိတာမဟုတ်လားရွှေဘုံပေါ်မှာဆင်နေရပေမဲ့လည်းစိတ်မနဲ့ချစ်ချင်းမြတ်တာတရားနဲ့မထီတွေ့ရဘူးဆိုရင်အတန်းနှလုံးကအလိုလိုတွေးချောင်းနေမယ်ဆိုတော့ကိုချင်းစမီးရဲ့လားအဲအရင်ကတော့မသိခဲ့ဘူးမြားလေးနဲ့တွေ့မှာပဲအချင်းနဲ့ပတ်သက်တဲ့အတိတ်ပဲသိလာရတော့တယ်ကိုဘောအောင်နားလဲပေးရဲ့မြားလေးကိုကျေးဇူးတင်ပါတယ်ပြီးတော့မြားလေးကိုတိတ်ချစ်တာပဲမုန်းစရာဒီစကားကြတာတိတ်ပြောဝန်တတာပဲဘဝတစ်ခုအတွက်အရာရာပြည့်စုံသွားပြီလို့လည်းခံစားရတယ်မောင်မြန်လေးကိုတကယ်ချစ်တာလားယတကယ်ချစ်တယ်ဆိုတာဟောဒီပင်လဲယူတသိထဲပြီးတော့ပြောရပါတယ်အဲ့လိုဆိုရင်ကိုရိုနီယောဘဝအမြင့်ဆုံးနှိစာကိုကျူးစားပါမယ်မြန်လေးစိတ်ချမ်းသာတော့နော်လို့ပြောပြီးအုံးလက်တွေကထိုးကြလာတဲ့လှရောင်တဆုံတဆထင်နေတဲ့ချစ်သူမျက်နှာလေးကိုမြေနိုးစွာနန်းလိုက်လေထိုညအဖို့တော့ပေလက်ဒီတက်လာသည်ဖြစ်စေပြန်ကြသားသည်ဖြစ်စေအရေးမကြီးလာပဲအရေးကြီးတာချစ်သူအတွက်လှပတဲ့စကားလုံးတွေရရှိနေဖို့ပဲဖြစ်တယ်တကယ်တော့ဒီလိုရသည်ဥတုအခြေအနေမျိုးဟာပေလက်ပြင်မှာအန်ဒီယရှိနိုင်တဲ့အနေအထားမျိုးဖြစ်လေလှမရဖြစ်တာကြောင့်ပဝင်းစီတဝိုင်းမှောင်မရုံမကတိမ်ညိုတိမ်မဲရှိနေရကြအမောင်တို့ဟာပူပြီးတော့နှက်ဆိုင်နေရဒီလိုအချိန်ဒီလိုရတဲ့ဥတုမျိုးမှာတော်ရုံဆက်လေရောအရေးစုံပြီးတော့ပေးလဲပြုံမထွက်ရပြီဒါမဲ့နာကွန့်တန်ကျုံးဘက်ကဆက်လေတစ်စင်မောင်းထွက်လာတယ်ထိုဆက်လေမှာအေးကျော်ဦးစီးရဲ့ဆက်လေဖြစ်တယ်အေးကျော်ဟာမိုးတက်လေပြင်ကြားတော့မဲ့အချိန်မှာပေးလဲပြင်မှာငားရီမြူတဲ့အခွင့်ကောင်းယူပြီးတော့ပိုက်ချဖို့ဖြစ်လေရပိုက်ချထားတဲ့အချိန်မှာတယောက်ယောက်ကတော့အမြဲကြည့်နေနော်အချိန်နဲ့ထူရနဲ့ပြောကြအဲ့လိုနဲ့သူတို့တွေပိုင်ထဲမှာမိနေငါးတွေဖြုတ်နေစင်ပါပဲအဝေးကမောင်းလာတဲ့စက်လေတန်အချို့ခတ်တဲ့ကြားရတယ်မြို့မြို့ရှိရာကိုဥတီမောင်းလာတဲ့စက်လေစက်တန်တွေဖြစ်တဲ့အခါမှာအေးကျော်ကသူ့ရဲ့စက်လေကိုနှာကွက်နဲ့ကျုံးဘက်ကိုပြန်မောင်းခါလိုက်တယ်သူစီကမလှမ်းရှိနေရတဲ့ကြောင်စက်လေမှာလည်းအနှဲငယ်ဝေးနေရကြအရှိန်နှီးနေလေရာကြားတဲ့စက်တန်ဟာပူပြီးတော့နေလာတယ်တပြေးပြေးနေကက်လာတဲ့အခါမှာမိမိတို့ဆက်လေရှိရာဥတီမောင်းလာတဲ့ဆက်လေနဲ့ဆင်းရဲပုံရိုးကိုတတဲကွက်ကွက်မြင်လာရတယ်။မိမိတို့နယ်ဘက်ကထွက်တဲ့ဆက်လေမောင်မန်တိတလို့ယူယူသားသားခီးသွားနေတဲ့ဆက်လေမောင်မန်လည်းတိလိုက်တယ်။ဘာဖြစ်လို့လဲဆိုတော့ထိုဆက်လေတွေမှာအထိအမတ်အလန်တန်တွေစိုက်ထုတ်မထားတာကြောင့်ဖြစ်လေရဲ့။ဆက်လေချင်းဒီကက်လာတဲ့အခါမှာသူ့ဆက်လေဟာမိမိတို့နယ်ဘက်ကမဟုတ်မှန်သိရပြီးတော့ဆက်လေပေါ်မှာပါတဲ့လူတွေလည်းမမြင်ဘူးပဲ။အားလုံးလူစုလူမိုက်ပုံစံတွေပဲဖြစ်ကြတယ်။မလဲမကန်ရောက်တဲ့အခါမှာထိုဆက်လေနဲ့ဆင်ရအေးကျော်တို့ဆက်လေကိုဆက်သက်ပြီးရက်ပေးဖို့អော်ပြောတယ်အေးကျော်တို့ကမရက်ပဲမောင်းပြည့်တဲ့အခါမှာပြီးတစ်ဖက်တစ်ချက်ကညှက်လိုက်လာတယ်အေးကျော်တို့ဆက်လေကလူယုံလေးရှောင်ထွက်ပြီးတော့မောင်းပြည့်တယ်ထိုကသူတို့ဆက်လေအချင်းချင်းတိုက်မိတယ်လို့ဖြစ်သွားကြတယ်ထိုချိန်မှာအေးကျော်တို့ကအတော်ဝေးရနေရာရောက်သွားတာကြောင့်မောင်းလိုက်လာပြန်တယ်ဒီတစ်ချိန်တော့တနက်နဲ့လှမ်းပြစ်လေရာလိုင်းလူနေရာကြောင့်ပြစ်ချက်တိုင်းမထိပဲတချို့ကြီးစံတွေကစက်လေနောက်ပိုင်းကိုဝင်ထီးရဲတစ်ချိန်မှာကြီးစံတစ်တောင်းဟာအေးစော်ပခုံးသားကိုဖောက်ထွက်သွားလေရဲအေးစော်ပိုက်ပုံချားတွေကိုပြစ်လဲကြသွားတယ်သူလဲသွားတာမြင်တော့တန်းအောင်ကအနားရောက်လာတယ်အေးစော်မင်းကိုထိသွားလားရတဲ့တန်းအောင်နည်းနည်းရှက်ထီသွားတာမင်းတို့စက်လေဥသာခယူဆိုင်သူတို့ဒိုးလူတွေရှေ့ဘက်ကိုရအောင်မြောက်ခေါ်ဝါရမယ်စိတ်ချမင်းတသက်တလို့နေနော်ကျန်တာရင်ငါကြည့်လို့ထားလိုက်မယ်။တန်းအောင်ထွက်သွားတော့ပစိုးတထည့်ကိုဖြဲပြီးထန်အောင်ပတ်စီထားလိုက်တယ်။သူတို့ဆက်လေးပေါ်မှာတနတ်သမားတွေပါလာပြီးမှမပစ်ကြဘူး။ဘာဖြစ်လို့လဲဆိုတော့ရှင်သူတို့တဖြည်းဖြည်းမြှောက်ခေါ်လာတာကြောင့်ဖြစ်လေ။ရှင်ရမောင်ပြည့်ရဲ့ဆက်လေးနဲ့အနောက်ကလိုက်လာတဲ့ဆက်လေးနှစ်ဆင်းတို့မှာနီးလိုက်ဝေးလိုက်ရှိနေရင်တဖြည်းဖြည်းနောက်ကွန်တန်ကျုံနဲ့နီးရဲ့နေရာကိုရောက်လာကြတယ်။ကန်းကြီးကလမ်းမြင်ရတဲ့အနေအထားကိုရောက်လာတဲ့အခါမှာကျုံရဲ့တနေရာအချိန်နဲ့မောင်းထွက်လာတဲ့ဆက်လေနှစ်ဆင်းကိုမြင်လိုက်ရတယ်။ဆက်လေနှစ်ဆင်းမှာနောက်ကလိုက်လာတဲ့ဆက်လေတွေတန့်သွားတယ်။အရေးမလာမဲ့တိရချောက်နောက်ကျောင်းပြန်လဲပြီးပူးစားကြတယ်။ထို့အခါ
จุมะกาถั่วละเสร็จเลยในเส้นมาไอ้จอรู้เสร็จเลยอ่ะตะนัดตันฤจะได้อาคามาเสียนตู้เสร็จเลยในเส้นมาท่องจอมมีไปหลุยไม่ได้จ้ะเราจะเล็บจุซะเลยอ่ะเสร็จเลยต้งเส้นอ่ะแหละทับปองมาสิวามีเป้สู่ไปแล้วผ่เส้นหน่อยหมดจุซะจ้ะได้ถูกเฉยมาลิยอมุบาเป็ดทันละจ้ะนิมังนูฤมาเสียนตู้เสร็จเลยตะเส้นเอาไว้ผ่านหน่อยมั้ยจันตะเส้นก็ไม่มีหรอกมั้ย လီကွယ်မို့ကွယ်ရောက်တဲ့အခါမှာဆက်လီ၃ဆင်းပေါ်ကရုပ်ဖြတ်လိုက်လာတယ်ရဲတပ်ဖွဲ့ဝင်တွေကထိုးဆက်လီပေါ်တက်ရောက်ပြီးတော့တရားခံတွေကိုဖမ်းဆီးလိုက်တယ်တရားခံတွေကအစစ်ခံကြရသူတွေမှာဝင်းစုံရဲ့နောက်လိုက်တွေဖြစ်ကြပြီးတော့သူခန်းနဲ့အတိုင်လုကြပြီးအစစ်ခံမင်းသူတို့အခြေအနေမှာခိုးယူထားတဲ့ပိုက်တွေနဲ့တနတ်တလက်ကိုပါအနံလေးရဲ့ထိုးနောက်လီမိုးဆဲသွားတဲ့အခါမှာရွာကိုပြန်ခဲ
လာတဲ့ဆက်လေနဲ့ဆက်လေဘွားပစ္စည်းအားလုံးစည်ရင်စရာပြုလုပ်ပြီးတော့မှတ်သားနေတယ်။စကန်နဲ့မှာနေမောင်တို့တွေလည်းရှိနေကြတယ်။အေးစောတယောက်ပဲပကုံးမှတနက်တရံရလာတာကြောင့်ကတုံတိုက်နေစီရုံမှာတယောက်ကူတနေရကြကြံ့ရခဲ့တယ်။အခုဆိုရင်ကိုနေမောင်တို့တွေညီညွညွညွရှိကြတဲ့အတွက်ဒူဆိုင်မောင်ကိုသမားတွေရဲ့ဆက်လေနဲ့စင်နဲ့လူတော်တော်များများကိုလည်းဖမ်းမိလာပါပြီ။သူတို့စစ်စစ်ရဲ့အခါကြတော့ကောင်းဆောင်မတူဘူးဆိုတာသိရပါပြီ။သူနည်းနေရကိုတော့မရှာဘူးလားစကန်မူ။ကျွန်တော်တို့အဆက်တွေတွေနဲ့ကီလီယက်စကန်ကိုလှန့်အကြောင်းကြားပြီးရှာခိုင်းပါတယ်။ဒါပေမဲ့သူတို့ကအဲ့ဒီမှာမရှိတော့ပါဘူး။အဲ့ဒီအိမ်မှာပန်းရှင်တွေတော့ပြန်ရောက်နေပါပြီ။အတော်လေရပဲ။အဲ့ဒီစကန်တွေမှာလည်းဝင်းစော်ဟာဆက်လေတွေကိုလာကြုံနဲ့ငှားတုံပြီးတော့ပြန်လာမယ်အဲ့လိုအလွဲသုံးဆောင်မှုနဲ့တန်းကျက်ဖွင့်လာတယ်လို့သိရတယ်။ဒါဆိုအခုဖန်ထားတဲ့ဆက်လေကအဲ့လူတွေစီကငှားထားတဲ့ဆက်လေတွေဖြစ်မှာပေါ့ဟုတ်နိုင်ပါတယ်ဆက်လေရဲ့နောက်ဘက်မှာကက်တရာစီနဲ့ဖုံးထားတဲ့ရင်ကုန်မပုံတဲ့အမတ်တွေပါပါတယ်အဲ့ဒီအမတ်တွေကြည့်ပြီးပန်းရှင်တွေပြန်အပ်ပေးရမှာပါဝင်းစော်ကဆက်လေတွေလာကြုံနဲ့ငှားပြီးပြီးလက်ပြန်အနှံ့သွားပြီးတော့အယောင်းဝယ်လုတာဖမ်းပြပြီးတော့မောင်ကိုယောင်းဝယ်မွေလုတဲလို့သိရတယ်အဲ့လူလုံရင်လည်းတရားမဝင်ကိုင်းဆောင်တဲ့လက်နက်တွေနဲ့ပေးလေဒီမှာလူရက်မှုတွေပိုက်ခိုးမှုတွေလည်းလုပ်တယ်။ဖမ်းမိရလူတွေစစ်မိရအချက်တွေကသူကျူးလွန်တဲ့အမှုတွေထဲမှာစစ်နေပြီးတော့ပေးလေထဲမှာနှိမ့်မြုပ်ပြီးလူတွေတက်ခဲအမှုတွေပါပါတယ်။သူဒီကနေပြေးလို့မရကျွန်တော်တွေအားလုံးအဆက်တွေယူပြီးတော့ဝမ်းဝမ်းစောက်ကြည့်နေပါတယ်။ကိုနီမောင်တို့လိုတာဝန်သိရလူတွေအကူအညီရတာနဲ့မကြခင်ဖမ်းမိပါပါ။ဥပဒေစက်ကွင်းဆိုတာရှောင်ပြေးနေလို့မရပါဘူး။စိတ်ချပါကျွန်တော်တို့အစွမ်းကိုအကူအညီပေးပါမယ်စကန်မူလို့ပြောပြီးစကန်ကထွက်လာကြတယ်။အပြင်ဘက်ရောက်တော့ဥပန်ကောင်ကတထေးတို့တွေဒီလူရုံးမှာစကွင်ကတီတီလေးလွတ်ခဲ့ရတာအချိန်မီတာမသိရင်တော့ဒုက္ခပါပဲ။ဟုတ်ပါဥပန်ကောင်ရဲ့မဟုတ်ရင်တော့ကျုပ်သမီးလေးဘဝကိုကျူးနေပါပြီဗျာလို့ပြောရင်ဆက်လျှောက်သွားလေရ။နေမောင်တို့တွေကမဝေးလိုက်နေရမှာရှိရဲ့တိုက်နေစေးရုံရှိရာကိုလှည့်လာကြတယ်။လမ်းရောက်တော့မြောင်ဝင်းသူကကိုအီကျော်တန်ရတော်တော်များလားပခုံးရှက်မှန်သွားတာလောက်ပါမကြင်ပြောက်သွားမှာပါဦးမောင်သားတခုခုဖြစ်သွားရင်တော့အခက်ပဲနော်အခုတော့စိုးရင်တက်နေပြီလားအရင်ကတည်းကစိုးရင်ရတာပါနော်ပေးလဲထွက်သွားပြီပြန်မရောက်မချင်းညှော်ရတာဘေးဥပက္ကင်ပေါ့ဆူတောင်းပြရတာတည်ရလားတယောက်သားပြောဆိုရင်လားလေရဆေးရုံရောက်လာကြတယ်အေးကျော်ကတန်ရရထားတယ်ဆိုပေမဲ့လလန့်ဆဆန့်တွေ့ရတယ်။အေးကျော်ရဲ့အဖေအမေတို့ကလာဆောက်ပေးနေကြတယ်။ဇော်ဝင်းနဲ့စမ်းမောင်တို့လည်းရောက်နေကြတယ်။ထို့အချိန်မှာခင်အိမှုတရာခြိုင်လေးတစ်လုံးဆွဲပြီးတော့ဝင်လာတယ်။ထို့အခါနီမောင်ကလူနာလာမင်းရဲ့ပြိသက်တွေအခုချင်းဆပြီးနှလုံးအထုကုဆရာဝင်လာတော့မှာမို့အပြင်ခဏထွက်ပေးကြပါလို့ခတိတိနဲ့ပြောလိုက်လေရအားလုံးစုံဝေးစွာဖြစ်သွားကြတယ်။တို့စရုံမှာဘယ်ဟာအထူးကုဆရာဝန်ရှိလို့လဲ။ညီမမင်းပြောတဲ့ဆရာဝန်ကဘာမှလဲ။ဟိုမှာလာနေပြီလေ။ညီမကခင်အေးပြူကိုလှမ်းပြလိုက်တော့မှအသေးသေးထွက်သွားလေရ။အခန်းထဲမှာအေးကြောပဲကျန်တော့တယ်။တန်ရကတော်တော်များလား။မများလာပါဘူး။ကြည်စမ်းပခုံးရှက်ထီသွားတာ။နည်းနည်းသာလွှဲလိုက်ရင်တော့အရင်ဝပဲ။တက်တာရဲ့လား။စစောကတော့မတက်တာ။ခုတော့တက်တာပါပါပြီ။ခေအိမူလာမယ်လို့နီမောင်ပြောကြတဲ့ဟာယောဂတဝက်တတာပါပြီအခုတကယ်ရောက်လာတော့ရှိသမျှယောဂအားလုံးပြုတ်သွားသလိုပဲစ
สก้าจะโตปูเลยมาปูบ่าวชินเนชี่ตาเปียวล่ะแต่แต่กูอภิเษกบ่ลงตาเส้นเทพผิดไปล่ะเสียงบ่มาที่สก้าเมียวเปียวล่ะกูนี่ก้าวลุล่วงอะไรเตี้ยกูมีบ้าเลยว่าขอลาไปเหรอพี่ก็ไม่รู้ลาเปียวเลยป่ะวันตาไหนท่าแต่แต่เข็มมือตัวบ่าวเองจะมาอากูมีดาวละขันไหลป่ะไป แกอากูจะทำยังไงก็คงฉลาดซาลายเปล่าลูกเปล่าไปทำยังไงจะดูตัวมากกว่าเป็นปีเลยทุกเช้าเนี่ยมันแล้วมันก็เศร้าจริงเลยนี่มันยังเนี่ยขำมาแต่พอจะสอบเปลี่ยวมีนี่อะไรทว่าตัวเลยแกจงยังไงทำมาลาจังกุยแต่ทำมาบ้าละใช่ลูกผู้ชายมีเพื่อนเลยแกจะเดี๋ยวเช้ามาเจ้าสาวเจ้าดาวเนี่ยทุกเดือนสอบกาศีทายลูดูยาวปั้มชีลาเบ ตัวยังตัวเพื่อนเนี่ยยังอาการเล็บเช่นลามันยาเล็บเช่นอาจจะทุกจุดเอาไว้มาอ่ะมองยืดอย่างพองล้วนนี่เองจงยังจังกันเลยมาตัวเจ้าจะไปเล็บเช่นปากกาเจมันยินนะทุกคนเนี่ยมารอสลิปนั่นเองเสียท่าเลยแต่จะยังวิ่งโซ่สลิปเช่นไปจันทร์เสียนับบาดเป็นรีสีสลิปเช่นเลยตัวสลิปจะเส้นบ่มาสูบไปอายุจะที่เกี่ยวกับเราแต่เป็นในใจ วันสองอ่ะรอไอ้ยากูจะคว้าไปจะคว้าต่อหนีเลยปุ๊บเลยกูทุ่งเชนที่เดี๋ยวไว้มาหรอจู่ๆขันไล่ยาบ้าละคำนี้เป็นเจนเนียเลยติ่งมาหันมูไอ้ยังรอจู่ๆเป็นเจนหันหน้าไว้กูวันสองเองอุทัยจะรู้สิว่าจะไปแต่ไม่อยากทุกอย่างเราไม่รู้เพื่ออะไรมากูรอที่เกี่ยวกับอะไรนี่มาสู้เรื่องเล่นเวรเล่าเนี่ยตู้พี่รออะไรจู่ๆเดี๋ยวเราเดี๋ยววันโชว์ลุตับจะไล่ยาเองอ่ะมันต้องที่ก็อย่างตั้งนานมาอีมา พอไปรู้เรื่องสุดแล้วลูกตาไม่อยากตุ๊บย้อนสกาสเวนอารมณ์น่าทำใจอุทิศใจส่วนผู้ใหญ่เลยยันน่าตาตีไปเลยที่ดีก็ชี้ยาบีเนาะจะพนันยังแบบไล่เขาสิกูไปหรอกูรู้แล้วเจ้าจุดูพาลูกจำเลยกูรู้แล้วเจ้าจุดูตัดใจจะไปเลยพิมาชินีเต็มมะเขาจุดูน่าเชียร์ขันไล่เนี่ยไปเลยดูเลยชี้ชงเนี่ยที่อดีมาแล้วขนาดคบีชินีเขามาแต่จีเขาเนี่ยจีเขาทัดใจมีมา ลิจ่ายมาเก่าละเอ้ยไอ้ลิจ่ายเก่าเนี่ยทำไมชีนี้เราจีโรยังไหมเนาะสิชาบ้าวันนี้เราเนี่ยทุ่งเชนออกมาไอ้ยาตัวเองเนี่ยชีอสิเซนอยู่ตามเหมือนใจถูกใช่ไหมลาจังกุยจงโปลุงง่ายออกตลาดใจตัวเราวันนี้เราสั่งลิ้นเส้นกัดหายกุยเส้นจีบเนี่ยน่าจะประกาศตลาดใจนี่มาสอดิ้งกันไหมอ๋อเส้นเมาเนี่ยตั้งเอาหนูเว็บเฉลี่ยตัวเรามาลันน่ะจุดเอพี แต่จะดูยังไงแต่จะกูรีบาแต่อยู่ลาจ่ายตัวตลาดเนี่ยจงเห็นเป็นประกาศเช่นไปกูอุดมไปกูอุดีลานี่เช่นเลยที่ที่จะจับย้อนเนาะจงเห็นเช่นประกาศอนาคตเช่นวันเสาร์ลานี่จะรับเช่นเลยนิมมานุงอายาวะเปลี่ยนเพียงวิโลเจ้าสาวหนุ่ยกวยยี่เลวเส้นชาบีนะนักข่าวบอกย้อนมาข่าวพอวิสลินเส้นเชียว เจเลสว่ากูตัวจ่ายเนี่ยจะมาโมวิลาจ่ามาจำมีง่ายสุดเลยสลีนเส้นพีนาวยาวตัวจ่ายเอาก็ชินิลันจิโอลุยลุชิมาตุยะแต่จะมูลาสีเซนทาร์จ่ายกูต้องเป็นกูทั้งสองโมชีเอากูงงเวลาจ่ายอุตส่าห์สลีเอากูยาวจ่ายเนี่ยปลาไหลแตงจูรีเนี่ยสลีเป็นงานเนี่ยจะทำเมนูด้วยวิเชื่อปะปีต้นนักคาถาไหลเดอไอ้ลูกพี่ลูกทาร์จ่าเกย์สันโนวิกิยาทุไล ปังการจะเล่นมามันเลยตาจะวิญญาณจงยิ่งจูมาจูยิ่งจงเลยก็กลัวไปสั่นเลยเพียงแบบนี้จะดูทุกคนตัวไปเลยไหมแต่สั่นเลยวุ้ยมันตัวไหนเสียวสิใช่ยาบุสิเซนอาลับเฉลี่ยสั่นเลยนั่นเส้นซะแล้วแต่จูคาถาเบียนาอยู่หลายแต่จูตัวยิ่งเนี่ยสั่นเลยวันไปครับยิ่งจะดูทุกคนจ่ายสั่นเลยเดือนเสียวนั่นยังสิเวมีวันไปพังดีเสียมาจนเดียวก็สั่นเลยบอกว่า อาชีพนี้สักจริงเลยสิ่งนั้นเป็นประมาณว่าตัวมันยังเอ็นเดียบอยู่วันนี้ตอนนี้ทุ่งเชนโนเบย์ยังตามวิสกับอยู่ในใจปัตมาเราสิ่งนี้บอกเลยว่าเอาก็อาชีพนี้ลงมาไม่เยี่ยมสิ่งนี้วันไปก็จะโดดเด่นแต่จะจะจะจ่ายแต่ไลน์ลุยานี่เจ้าสาวในที่มีเนี่ยแต่ลุยเทนี่จ่ายถูกใช่ไหมสิ่งนั้นเป็นเรื่องว่าวันไปเปลี่ยนจุดไปเอาทั้งกลุ่มมีชีวิตเวลาบีเฮ้ยสิ่งนี้ยี่เวลาบี
ောက်ကကြောက်စုံနဲ့တိုက်မိပြီးတော့ဝမ်ပိုက်ပွင့်သွားပြီထင်တယ်။အမြင်စင်းပြီးပြန်ပိတ်ဆန်းဆက်လေးပေါ်မှာစူညံသွားတော့တယ်။အိပ်ပျော်နေသူတွေကအလန့်တကြားထလာတယ်။ခဏကြာတော့ဆက်လေးတစ်စင်းစီကနှစ်ယောက်စီနဲ့လူလေးယောက်ရေအောက်ကိုခုန်ဆင်းကြတယ်။သူတို့လေးယောက်ဘာလဲနဲ့မှမပါပဲဆက်လေးဝမ်ပိုက်အချင်းတို့ကြည့်ဖို့ခုန်ဆင်းလာပြီးတော့ဆက်လေးအောက်ကိုငုံဝင်လာကြတယ်။ကိုယ်တည်တွင်ကိုတူးပြီးဝင်လာတယ်လို့ပါပဲ။ရေအောက်ရောက်လာတဲ့အသင်ဆောင်နေတဲ့လူမဲတွေရဲ့လျက်တပြက်တိုက်ခိုက်မှုကြောင့်အသက်ပြောက်ပြီးရေအောက်ကိုတဖြည်းဖြည်းကျသွားလိမ့်တော့တယ်။ရေရဲစိမ့်သွားသူတွေကလည်းတိတ်ကုန်မိလား။ဒီရေတွေဝင်လာတာလူတွေမြုပ်တော့မယ်။တော့ကြဆက်လူရဲ့ဝင်သွားမှခတ်ကုန်မယ်။စင်ကြစမ်းနောက်ထပ်၃ယောက်ခုန်ဆင်းလာတယ်။ထို၃ယောက်မှလည်းရှင်သူရဲ့လက်ချက်ကြောင့်အသက်ပြောက်ရပြန်တယ်။ရေပြင်တစ်ဝက်မှာသွေးနှံတွေလွှမ်းနေပြီထိုသွေးညီနှံတွေကြမကြခင်မှာထိုနေရာကိုပါးစားငမန်းတွေရောက်လာကြတော့မယ်ထိုချိန်မှာလာချမ်းကွေးတန်တစ်ဖက်တစ်ချက်စီကစက်လီတစ်စင်စီမောင်းဝင်လာကြတယ်အေးဇော်နဲ့ဥပန်ကောင်တို့ရောက်လာကြပြီဟိုမှာရှင်သွေးလာနေပြီစက်တွေအမြန်နိုးကြစမ်းမရှိမနှောင်းမှာပဲစနိုးတန်တွေပေါ်လာတယ်ခဏကြာတော့စက်တွေရက်သွားတယ်ဆက်လေးနှစင်းစလုံးပန်ကာတလက်နဲ့ဆက်ထားတဲ့ဝင်ရိုးတံတွေကောက်ခွက်ကုန်ပြီးပေပန်းရပြင်ချက်အချို့တာပွင့်ထွက်ကုန်လေ။ဆက်လေးတွေပေါ်ကအော်ဟစ်တန်ဆေးဆုတံတွေနဲ့အတူမရှိမနှောင်းပါပဲ။တနတ်တံတွေထွက်ပေါ်လာတယ်။ရှန်သူဆက်လေးနှစင်းစလုံးမှာစမောင်းလို့မရတာကြောင့်မီးဆက်လိုက်တို့သုံးပြီးမရတာကြောင့်အမောင်နှင်းမှာရိုးရိုးတဲဖြစ်နေရောတယ်။ထို့အချိန်မှာအမောင်ရည်တွေကွဲပြီးဆက်လေးနှစင်းပေါ်ကိုနီမောင်နှုတ်တွေတက်လာပြီးအလင်းအောင်မုံပြပြအောင်မှာတွေ့နေရရန်သူတွေကိုတိုက်ခိုက်ကြတော့တယ်။စက်လေးနှစင်းပေါ်မှာရန်သူအရေးအတွက်ကတိတ်မများတော့ဘူး။နီမောင်စက်လေးဥပန်းရောက်တော့ထုံးရှင်နဲ့ပပင်းတို့တယ်။ထုံးရှင်ကကပားတလက်ကိုခိုင်းထားတယ်။နှစ်ယောက်စလုံးအာကာတရန်ညိုတွေရှိရာကြောင့်တဲစီမဲစီတိုက်ခိုက်လျာတိုက်ပွဲမှာပြင်းထန်လာတယ်။ဒါမဲ့ထုံးရှင်မှာအသက်ရွယ်ရတော့လကအရက်ကိုတောက်ထားတဲ့ကြောင့်တော့လကအချိန်ကြာလာတဲ့အခါမှာတရင်တရင်ဖြစ်လာတယ်။တချိန်မှာမိမောက်လက်ထက်တန်လုံးကျုံနဲ့ရိုက်လိုက်မှုကြောင့်လက်ထက်ကပလွင့်စင်ထွက်သွားတယ်။အထူးကားလက်နဲ့မဲ့သွားတဲ့ထုံးရှင်ဟာဆက်လီဦးဖြတ်ဘက်ကိုထွက်ပြေးလျာမိမောက်ကလက်ထက်တန်ကျုံနဲ့ပြစ်ထိုးလိုက်တယ်။ဆက်လီဟာတစ်ချက်လူသွားတာကြောင့်ထုံးရှင်ကိုမထိပဲတီတီလေးကတ်လွဲသွားလေ။တန်ကျုံကဆက်လီဦးဖြတ်မှာတွားဆိုင်နေတယ်။မင်းလက်ချက်နဲ့တော့အသက်မသေးခံဘူးကွာ။အဲ့လိုအော်ဟစ်ပြီးတော့ရေထဲခုန်ချသွားလေရောတယ်။နီမောင်ကကြောမလွဲထားတဲ့ဆက်လုတ်ကိုအသာဖြုတ်လိုက်တယ်။မိချောင်းဖန်းသမဘွားကလက်ဖြောက်ဆက်လုတ်သမဘွားရထားတဲ့နီမောင်ကသူ့လက်ထဲကိုဆက်လုတ်ရလာတဲ့အခါမှာတစ်ချက်ပြုံးလိုက်တယ်။ရေထဲမှာမင်းကိုဖမ်းရတာမိချောင်းတစ်ခေါက်ဖမ်းရလားမခတ်ပါဘူးထွန်းရှင်ရ။ထို့နောက်ဆက်လေဥပါဝင်လျှောက်သွားလေရဲ့မုံပြပြလိုက်ရအောင်မှာအဝေးကိုကူးပြေးနေတဲ့ထွန်းရှင်ကိုမြင်လိုက်ရတယ်။ထို့အချိန်မှာတဖက်တစ်ချက်ကဝင်လာတဲ့ဆက်လီနှစင်းရလဲမိမောင်းတွေထိုးပြီးတော့ဝင်လာပြီရှင်သူဆက်လီနှစင်းရတော့ရေရွက်တဝက်လောက်ဝင်နေလေရာရှင်သူတွေမှာဘလို့မှမပြေးတာတော့ဘီထို့ချင်းဆက်လီဝမ်းထဲမှာတရင်တရင်နဲ့ထွက်လာတဲ့ဝင်းစော်ဟာနီမောင်းမြင်တဲ့အခါမှာငါရဲ့အကျင့်အစီတွေငါရဲ့ရေရွက်ချက်တို့ပြည့်စင်အောင်လုပ်တဲ့မင်းကိုလဲလောကမှာမထားဘူးလို့ပြောပြီးလက်ထက်တနက်နဲ့ပြစ်ချလိုက်လေရာနီမောင်းရေထဲကိုလွင့်ကြသွားလေတော့တယ်ပထမတော့နားထဲမှာလိုက်ခတ်တန်တို့အရင်ကြားရတယ်နောက်တော့လိုက်ခတ်တန်နဲ့အတူအဖေ့အတန်ကိုကြားရတယ်အံ့ဩမှုနဲ့အတူမျက်လုံးဖွင့်ကြည့်လိုက်တော့အဖေ့မျက်နှာကိုတွေးလိုက်ရတယ်အဖေ့မသိဘူးနော်အဖေ့ကဘယ်အနေဘလို့ဒီကျိုးမှာရောက်နေရလဲငါကဒီကျိုးမှာရှိနေရပဲဒါပြည့်ဘာလို့ပြန်မလာလဲအဖေ့ရဲ့ပြန်လာလို့မှမရတော့တာတာရဲ့ဒါပြေကျွန်တော်ဘလို့ကဲထားလဲစေးထက်ပြီးပတိစီပြရလဲအဖေပဲလားအဖေကခေါင်းညိပြတယ်ဘာမှစိတ်မပူပါနဲ့မကြခင်သူတို့ဒီနေအောင်ရောက်လာတော့မှာပါဘသူတွေလဲအဖေမင်းကိုလိုက်ရှာနေတဲ့လူတွေပေါ့သူတို့မင်းဒီနေမှာရှိရဲဆိုတာအဖေတော့ပြောထားပြီးပါပြီဒီလိုဆိုရင်အဖေပါရောတခါတည်းပြန်လိုက်လို့ရပြီပေါ့နော်အဖေကဘာမှမပြောပဲပြုံးယုံပဲပြုံးပြတယ်ထို့နောက်နီမောင်မြတ်ခွန်တွေလေးလာပြီးပြက်အိတ်သွားလေရဲ့နောက်တစ်ချိန်အိပ်ပျော်ရလန့်လို့လာတော့ဦးစွာကြားတဲ့အတန်ကအဖေ့အတန်မဟုတ်
ဆက်လက်တဆင်ရဲ့ဆက်တံဖြစ်လေရဲ့ဆက်လက်ဘဝဥဆုံးဆင်းလာသူမှာဥပံကောင်ဖြစ်လေရဲ့အနောက်ကကျန်တဲ့သူတွေကဆင်းလိုက်လာကြတယ်ဥပံကောင်ကတောင်ဆက်ရှိကြောက်တုံးတွေကြမှာလဲနေရဲ့ဒီမောင်တို့ရဲ့အခါမှာကြပြခရပွင့်ယူပြီးမင်းဒီဘက်တွေဘယ်သူလာစီးပြီးသွားတာလဲအဖေလာစီးပြီးသွားတာပါအခုအဖေဘယ်ရောက်သွားပြီလဲမင်းအဖေငါတို့စီကိုရောက်လာပြီးတော့မင်းဒီနေရာမှာရှိရဲဆိုတာလာပြောရွှတ်တာလားမင်းအဖေကသိပြီမဟုတ်လားကိုဘကြောင့်ကတော့သိတာကြပါပြီဒါပေမဲ့သူ့ဝိညာဉ်ကတော့ရှိနေသေးတယ်မိဘဆိုတာသားသမီးတွေအပေါ်မှာတမလွန်ပွားရောက်နေရတာမှတယောစီရှိနေတတ်ကြတယ်စွဲလမ်းမှုတယောစင်ပေါ့ဒါကြောင့်ကိုဘကြောင့်ငါစီရောက်လာပြီးတော့နှီးမောက်ဒီနေရာမှာရှိရဲဆိုတာပြောနိုင်တာပေါ့မဟုတ်ရင်နှီးမောက်ကိုတို့တွေဘလို့မှရှာမတွေ့နိုင်ဘူးနှီးမောက်ကိုယ်တိုင်စိတ်မထိန်နိုင်တော့ပဲအဖေရဲလို့ရေရွပြီးချုံပွဲချပြီးငိုကြွေးလိုက်တော့တယ်ထို့နောက်ပောင်းဝင်းစစ်တော်ကလိုက်ကြည့်တဲ့အခါမှာတောင်ပြေတနေရာရှိကြောက်ဆောင်ကြမှာထင်နေရဲ့အယိုးစုဖြစ်နေရဲ့အလောင်းတစ်လောင်းကိုတွေးလိုက်ရတယ်ထို့လောင်းမှာရက်လက်အတန်ကြာတော့ကတည်ဆုံခဲ့တဲ့အလောင်းဖြစ်တာကြောင့်ဘသူဘဝလို့ခမန်းမှုမလွယ်ကူပေမဲ့အယိုးစုလက်ချောင်းတွေထဲမှာအဝတ်ပိုင်းတစ်စတွေ့ရကြောင့်ယူကြည့်တဲ့အခါမှာနှီးမောက်တန်ရာကိုစီးပေးထားတဲ့အဝတ်နဲ့တူနေရာကိုတွေ့ရလေရာဥပန်ကောင်ကနှီးမောက်စိတ်မကောင်းမှကြောင့်ဘာမှထပ်မပြောတော့ဘူးထို့နောက်အယိုးကြနေတဲ့အလောင်းကိုတောင်ကြီးမှာကျင်းတူပြီးတကြူပေးပြီးရနာနှီးမောက်ခေါ်ပြီးထိုကျောင်းကနေပြန်ထွက်လာခဲ့ကြတယ်။ဥပန်ကောင်ရဲ့စိတ်ထဲမှာတော့ခမရဲ့တသမိအပေါ်မှာထားတဲ့တန်ရုံးစင်မြတာကိုကျုပ်အသိမဲ့ပြုပါတယ်။လေးစားပါတယ်။နေရခဲ့ပြီးတော့ကိုဘကျော်ရင်လို့ရွရွလိုက်မိလေ။ဆက်နေပြီးချောင်းထဲကိုပြန်ဝင်လာကြတဲ့အခါဦးထင်ကျော်တို့ကစိတ်ဝင်တစားနဲ့စောင့်နေကြတယ်။တရားစိတ်ကတော့ဆက်လေးလေးစင်းစိုက်ကပ်လာတယ်။နှစ်စင်းကသူ့ပိုင်ဆက်လေးဖြစ်ပြီးကျန်တဲ့စင်းကတော့သူ့လိုရွာမဟုတ်စနေတစင်းပေါ်ကစကံမှုဥမြင့်အောင်ကအပေါ်တက်လာပြီးအကြောင်းဆုံးပြပြတယ်ဥရုဇေယလူကြီးရဲ့ကျူးစာမှုကတော့တတော်ချီကျူးစရာပဲဒီကကိုနေမောင်တို့အဖွဲ့ပဲတောက်ဆုစက်ပြဆောင်ရွက်ပေးရနဲ့ကျွန်တော်တို့တော့တိတ်မလို့ရရပဲတရားခံတွေကိုဖမ်းမိခဲ့ပါတယ်အဖွဲ့ကောင်းဆောင်ဝင်းစော်ကိုလည်းဖမ်းမိခဲ့ပါတယ်ဒီလူကတော့လူတတ်မှုလူရက်မှုလိမ့်လည်မှုတွေနဲ့ထောင်တသက်လူရက်မရှိသလိုခံရမှာပါပြောမဲ့တာပြောရတယ်။ဦးထင်ကျော်ရင်ထဲမှာပုံဝင်မကြအောင်ဖြစ်နေရဲ့။မိမိဆက်လီနှစင်းပေါ်ကတက်လာသူတွေမှာနှီးမောင်ဥပန့်ကတခြားအလုပ်တမအချို့ပါမတွေ့ရတာကြောင့်စိတ်ထဲမှာထင်နေရဲ့။ထို့နောက်ဦးမြင့်အောင်တို့ကတရားခံတွေနဲ့ဆက်လီနှစင်းရောစကန်ရှိအောင်မောင်းယူသွားတော့မှအေးကြုံမိရတယ်။မောင်အေးကြုံမင်းတို့ပြန်တော့နှီးမောင်တို့ရောဆက်လီကအပေါဥပန့်ကောင်ယူသွားပါတယ်ဦးလေ။ဘာလို့ပို့လဲခွဲတိုက်ပွဲမှာနီမောင်တနက်မှန်ပြီးရေရဲပြုတ်ကျသွားတာရှာလို့မတွေ့တော့ဘူးလေထူစကားကြတော့ဦးထင်ကျော်မှာမျက်လုံးပြူးသွားသလိုအနားမှာနားဆွနေကြတဲ့မြန်နှင်းပြုံနဲ့မြောင်ဝင်းသူတို့မှလည်းပါဇက်အဟောင်းသားဖြစ်သွားကြတယ်ခုဘယ်လိုလုပ်ကြမလဲအဘဥပန်ကောင်ကတော့မတွေ့မချင်းလိုက်ရှာမယ်ဆိုပြီးหนีခဲ့တာပဲကျွန်တော်တို့ကသာတရားခံတွေရောစကမ်းမှုဦးမြင့်အောင်တို့ပါကျောင်းပိုးစရာရှိလို့ပြန်လာခဲ့ရတာတကယ်ဆိုကျွန်တော်လည်းမပြောင်းချင်သေးပါဘူးအားလုံးအတွက်အနစ်နာခံသွားတဲ့ကျွန်တော်တကယ်ချင်လိုက်ရှာချင်သေးတာအေးကြောင်ငိုလေရအနားမှာရှိရခင်အေးမှုကလည်းငိုလေတယ်ညာနှင်းပြုံနဲ့မြောင်ဝင်းသူတို့ကလည်းမျက်ရည်ကျလေတယ်အတန်ကြာတော့မြောင်ဝင်းသူကအိမ်ဘက်ကိုပြန်ပြေးလာပြီးအိမ်ခန်းထဲဝင်ပြီးရှက်ကြီးတငယ်ငိုချလိုက်တယ်ထို့ကအမဖြစ်သူညာနှင်းပြုကဖြောင်းဖြောက်ပြောဆိုရတယ်ထိုညမြောင်ဝင်းသူမှာဘလို့မှအိတ်မရပြည်ဒီပေါက်ကသင့်မြင်နေရတဲ့အဝေးစီကိုပဲမျှော်ကြည့်နေတယ်။လာမရဖြစ်တာကြောင့်ဘယ်နေရာကိုမှကောင်းကောင်းမမြင်ရထိုချိန်မှာပေလဘက်ကမောင်းလာတဲ့စက်လီတစင်ရဲ့စက်တံကိုကြားလိုက်ရတယ်။ခဏကြာတော့ကန်ထိတ်မှာကတ်ထားတဲ့စက်လီတစင်ပေါ်ကလမ်းအော်တံကိုကြားလိုက်ရတယ်။အဘဥပန်ကောင်တို့ပြန်ဝင်လာပြီးတချို့အိတ်ပြော်သူတွေကကြပြကြရထပြီးတရားစိတ်ကိုဆင်းသွားကြတယ်။မမကြီးအဘဥပန်ကောင်တို့ဆက်လေပြန်လာပြီ။ကျမတို့တွားကြည့်ရအောင်။မတွားမနဲ့လားညီမလေးရဲ့တော်ကြ။လာပါမမကြီးရဲ့ဖေဖေရောက်ကန်းစိတ်ဆင်းသွားပြီ။တွားရအောင်နော်။ညာနှင်းဖြူကအတန်ကြာကိုစဉ်းစားနေပြီ။ဒီလိုလုပ်ပါလားညီမလေးမလိုက်လာခင်နဲ့။ဟ
ဟိုအုံးတော့အဆက်ကပဲသွားဆောင်နေမမရဲ့အချိန်လေးကြည့်ပြီးတော့လာပြန်ပြောမယ်မမရဲ့မြင်မြန်ပြန်လာခဲ့เนาะညီမဖြစ်သူအတွက်စိုးရိမ်ပြီးဥပဒ်တမြင်နဲ့ထားခဲ့ပြီးညာနေပြူဟာကန်းစိတ်ကိုဆင်းလာတယ်အတန်ကြာတော့ဆက်လျာကန်းစိတ်ကိုကပ်ပြီးအပေါ့ဥပန်ကောင်းပါတရားပေါ်တက်လာပြီးဦးထင်ကြောင်နဲ့ရက်ပြီးစကားပြောနေရဲ့။နောက်နီမောင်မိခင်တော်မြတ်ခင်ကိုလည်းအကျိုးကြောင့်ပြပြလေရ။တော်မြတ်ခင်ကတပတ်ကလေးနဲ့မျက်ရည်တုံနေအောင်မြင်တော့ပြန်နှင်းပြူရင်ထဲမှာထိတ်ခနဲ့တုံလို့သွားတယ်။ခဏကြာတော့မှပခုံးမှပတိစီတာလူတရားတရားပေါ်တက်လာတယ်။နီမောင်မဲဖြစ်လေတယ်။ဟမ်နီမောင်ပြန်နှင်းပြူစိတ်ထဲမှာဝမ်းသာပါတယ်။သူပြန်လာပြီးညီမလေးသိရင်ဘလောက်ဝမ်းသာရှာမလဲ။ခဏကြာတော့လူကြီးတွေကအိမ်ဘက်ကိုတက်သွားပြီးတော့တခြားသူတွေလည်းပြန်သွားကြလေ။ထိုအခါမှာနီမောင်ကညာနှင်းဖြူရှီရာကိုရှောက်လာတယ်။မင်းဘာမှမဖြစ်ဘူးနော်။တန်ရာကဒီလောက်မစိုးရပါဘူးမမရဲ့။ဒါထက်အများလေးတရားရော။ဟိုအုံတော့ထဲမှာရှိတယ်။မင်းပါမပါမကြည့်ရလို့အရိယာစောင့်နေရ။မင်းလက်မှာလည်းတန်ရာရင်းနဲ့။လက်ကတန်ရာရှင်နေတဲ့တန်ရာတော့တော့ခံရမခတ်ပါဘူးမမရဲ့။ညာနေပြူကပြုံးပြီးမျက်စောင်းတစ်ချက်ထိုးပြီးတော့အိမ်ဘက်ကိုထွက်သွားလေရဲ့။နီမောင်လျှောက်လာတော့အုံတော်ဆက်မှာကြောခိုင်းထိုင်နေရဲ့။ညာဝင်းသူတွေ့ရောအတန်မပေးပဲအနားမှာကတ်ထိုင်ချလိုက်တယ်။မောင်ပြန်လာပြီနော်။ဝမ်းသာလိုက်တာ။ကိုလိုနီယာရဲ့စစ်မှန်တဲ့ချစ်ချင်းမေတ္တာတရားကိုဘလို့အသားစိတ်အနောက်အချက်တွေရမှာမဖြစ်နိုင်ပါဘူး။မေတ္တာစိတ်နဲ့ချစ်ကြသူတွေအတွက်အနေနဲ့အများစုသူလိုအခက်အခဲတွေ့တတ်ပေမဲ့တနေ့ကျရင်တော့တာရတဲ့ဘဝကိုပဲရောက်တတ်တာပါပဲ။ကိုရောညာလေးယုံမိမလား။ယုံမှပြီမှာပဲ။ဒါပေမဲ့လောကအခြေအနေဆိုတာကြုံသိနိုင်တာမဟုတ်တော့စိတ်ပူရတာပေါ့။ကိုရောအတေးလေးကင်းသွားပြီ။ကိုရောနှစ်ယောက်အကြောင်းအဘဥပန်ကအားလုံးပုံအပ်ထားလိုက်ပြီ။အဘကပဲညာလေးတို့အဖေကိုဖွင့်ပြပါလိမ့်မယ်။တကယ်လို့ဦးကသဘောမတူဆိုရင်ညာလေးကဘလို့ဆုံးဖြတ်မှာလဲ။ဖေဖေကသဘောမတူဆိုရင်ညာမောင်နောက်ကိုတခါလေးလိုက်ခဲ့မှာပေါ့။အဲ့ခါကြတော့မှမထားခဲ့ရအောင်နော်စိတ်ချဘယ်ဟောမှမထားပဲဦးမောင်အတွက်နဲ့ညာလေးစိတ်ဆင်းရဲမှဆိုလို့အခုသေရွာတော်ပြန်လာခဲ့ပြီညာလေးရဲ့ဘဝတသက်လုံးစိတ်ကျမ်းသာပျော်ရွှင်စေဖို့မောင်ရင်ကွင်းထဲမှာထားပါမယ်လို့ကတိပေးပါရယ်ကွယ်ထို့နောက်ညီမကညာဝင်းသူကိုခတင်းတင်းလေးထွေးဖက်ထားလိုက်လေတယ်အခုတော့အရာရာပြီးဆုံးသွားခဲ့ပြီကောင်းကင်ပြင်မှာမှောင်နေပြီမဲ့စစ်သူညာဝဲရင်ထဲမှာတော့အချစ်နဲ့လာတာနေရယ်ပင်တယ်ပြန်ဒီအတက်မှာလှိုက်ခတ်တံတွေပေါ်လာတယ်ဒါပေမဲ့အချစ်နဲ့တိဆောက်ထားကြတဲ့သူတို့ညောင်ရင်ထဲကလှိုက်ခတ်တံကိုတော့မိမာမဟုတ်ပြီအချစ်နဲ့ဖွဲ့စည်းထားတဲ့လောကကြီးကထိုအခိုက်တဲ့အချိန်ကာလလေးမှာတာယာမှုနဲ့ပြည့်စုံနေလေတော့တယ်ဒီနေ့မှာတက်ဆက်ပေးသွားတဲ့မနုဿကြော့ခွင်းနဲ့မရနာလိုင်းခတ်တဲ့ဆွေဆက်လန်လေးကိုနန်းစစ်ပေးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ပရိသတ်တွေအားလုံးပဲမင်္ဂလာရှိတဲ့နေ့ရက်လေးဖြစ်ပါစေရှင်